ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်17ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအဝိဇ္ဇာညွန်၅ဓာတ်ခွပေးပုံအမှတ်1တရားတော်ကျတော့မနာရတဲ့ကိုယ်ရများတာပါအဲ့ဒါကလည်းဝိဇ္ဇာဥဒ္ဒရာယီလူတိုင်းရဝိဇ္ဇာဥဒ္ဒရာယီဆိုတာဥပအောင်လို့လူတိုင်းရဝိဇ္ဇာကိုဥဒ္ဒရာယီသင်ကြားသိဆိုတော့ဝိဇ္ဇာဥဒ္ဒရာယီဆိုတာကအဝိဇ္ဇာမရှိတော့ဘူးဝိဇ္ဇာဖြစ်တယ်လို့ဆိုတာလေဝိဇ္ဇာဖြစ်လာလို့ရှိရင်တရားဓမ္မတွေဒုက္ခသတ္တမျိုးနဲ့နိဗ္ဗာန်မြင်ရတာပါဝိဇ္ဇာဖြစ်လာရင်ဒါမြင်လို့ရှိတာဒုက္ခသတ္တမျိုးနဲ့နိဗ္ဗာန်ကိုမြင်လို့ရှိတာလေမြင်ရတဲ့မှန်တယ်လို့မှတ်ကြပါအဲ့ဒါဒီနေရာမှာဒီဝိဇ္ဇာကိုဘုန်းကြီးကလည်းထားရတယ်ကဘယ်မှာစိုက်ကြည့်တယ်ဆိုတော့ယနေ့ရှင်းပြဝိဇ္ဇာကိုဘုန်းကြီးကလည်းထားရတယ်ကဘယ်မှာစိုက်ကြည့်တယ်ဆိုတော့ယနေ့ရှင်းပြမယ်ဝိဇ္ဇာကိုဘုန်းကြီးကရှင်းပြမယ်ဒါကလည်းဒီနေ့ကငါရဲ့မိစ္ဆာရှင်ရဲ့ဒီစနစ်ဖြစ်တော့မှာပဲဆိုတာအောင်ရမယ်ဒါကလည်းရှင်းပြမယ်ဆိုလို့ရှိရင်ဒီလိုဥပ္ပံတစ်ခုမှာနားရတတ်မယ်ဆိုလို့ရှိရင်ဒါကမှတော့တစ်ဆက်ချင်းခေါ်ရလိမ့်မယ်ဆိုတော့ဒီလိုပဲမဆိုရဘူးဒီမှာတော့ဒါကဝိဇ္ဇာထားရတော့ဒါကမှတော့ဝိဇ္ဇာကမှဘုန်းကြီးကလည်းနေလိုက်တာကဘာဟုတ်လဲဆိုလို့ရှိရင်လက္ခဏာတွေတုံးတာဝိဇ္ဇာကိုခေါင်းတာလက္ခဏာတွေတုံးတာကိုသိတာတစ်ခါအကျဉ်းချုပ်သိတာကတစ်ခါနာမည်သိတာကတစ်ခါတန်ခိုင်ကျယုံကြည်တာသိတာကတစ်ခါဆိုဒီဝိဇ္ဇာပေါ်မှာဘုန်းကြီးကလည်းမပြီးသေးလို့ဆိုတော့ဘုန်းကြီးကဝိဇ္ဇာဘုန်းကြီးကဘယ်နှခါတုံးလို့မေးလို့ရှိရင်လေးကလို့မှတ်မှာဒီလိုမျိုးတုံးလေးတန်ခါတယ်ဒီကဝိဇ္ဇာထားရတယ်အဲ့ဒါရောဓမ္မကိုဓမ္မမှန်တယ်ဝိဇ္ဇာဆိုတော့မမှန်တယ်လို့ဓမ္မတွေမှတ်ထားတယ်ဝိဇ္ဇာဆိုတော့ဘာလဲမမှန်လို့မှတ်ထားလိုက်ပါအဲ့ဒီမမှန်ကိုသူတို့မရတာမရလို့အတော်လေးပါးရမယ်အတော်လေးပါးရမယ်ဆိုတော့ဒုက္ခတွေကမှနေပြီးကြလာနေရတာဒီမညာမရလို့ပဲဒုက္ခဆုံးတာမမြင်တာလည်းမညာမရလို့အပေါ်လေးကရပြီးကြလာနေရတာဒီဘုံနဲ့ဘုံကျမဘုံဒုက္ခသစ္စာတွေထမ်းပြီးလဲနေရတာလေမညာမရလို့ဆိုရ။ဒါမျိုးကလည်းဘာမှမလို့မညာဆိုတာဝိဇ္ဇာပါပဲ။၎င်းဝိဇ္ဇာဖုံးနေတာကိုဘယ်ဆက်တယ်လဲ။လေးတက်ဆိုတာငါတို့ရှင်းပြပါမယ်။ဘုရားဘာသာမြန်မာလူမျိုးမှာအချို့သိကြတယ်ကောင်းတာလို့ရင်ကောင်းကျိုးပေးတယ်လို့အရင်ရှိကြဘူးမကောင်းတာလို့ရင်မကောင်းကျိုးပေးတယ်လို့အရင်ရှိကြကောင်းတာလို့ရင်ကောင်းကျိုးပေးတယ်မကောင်းတာလို့ရင်မကောင်းကျိုးပေးတယ်ဆိုတော့ဘုံဘာဒီကားလို့ဆိုရင်ကာမတ္တသမာဓိရှိမှတ်ကြပါနော်ကံကံကြည့်ရင်ကြည့်တဲ့သမာဓိရှိအဲ့တော့ကံကံကြည့်ရင်ကြည့်တဲ့သမာဓိရှိဒီလိုမှရှိတယ်ဘုရားဘာသာမှာရှိတယ်ဆိုတော့ဘုရားဘာသာမှလို့ဆိုရင်ကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်လို့ဒီကမှလည်းအရင်ရှိဘူးလားရှိပါလားအဲ့လိုရှိတော့ဒါလေးဆိုတော့လုံးမှာပဲရှ
ဆိုပြီးဒီကတန်းကပြည့်တဲ့တန်းရတဲ့အလုပ်တွေတော့လောက်ကြတယ်ဆိုတာအာရုံဘောတော့ကမှန်လောက်ကြတာပဲလောက်ကြတယ်လောက်ကြငါတော့လေဆိုတော့အပေါ်ကင်းကပဲလို့သူကကြီးမဆိုရဘူးဒါမှအပေါ်ကင်းကကိုကျွန်တော်တို့ကတန်းကပေးတဲ့ကန်းတဲ့ဒကာရမတွေဟာပထမအချက်ကလေးဘုရားဘာသာမှာကြွားသွားတယ်ဆိုလိုက်ဒါကြလည်းဝိဇ္ဇာပေါ်မှာပြန်ဆက်ကြတယ်ဒါဆိုမငြိမ်ရဘူးရဒီကမရအတော်ဒကာရမတွေအတော်မလို့အတော်ရင်းနေတယ်ဘာမှမရတာလူတန်းပေးကန်းပေးကြတာနေကြတယ်မကောင်းတာရှောင်မှမကောင်းကျိုးပေးမှဆိုလို့ကောင်းတာအားထုတ်မှကောင်းကျိုးပေးအောင်လို့ဆိုတော့ကျွန်တော်တို့အယူဝါဒမရှိဘူးလားအဲ့ဒါကမ္မတက္ကဉာဏ်လို့ခေါ်ပြီးကံကံကျိုးယုံကြည်တဲ့ဉာဏ်လို့ခေါ်ပြီးအဲ့ဒီဉာဏ်လို့ရှိတဲ့ပုဂ္ဂိုလ်ဒီတယောက်ဟာနားရရှိတဲ့မြတ်ကတစ်ခါကြွားတယ်လို့မဆိုနိုင်ဘူး။ဒါဆိုတော့သူကဒီကဘုရားဘာသာမှာဒါလေးအခုတင်ရသေးတယ်။ဒီဘက်ကလည်းမရသေးဘူး။မရသေးတော့မရတော့ဘယ်လိုဝေးသေးကြမလို့သိနေဆုံးလို့ဒီကဝေးနေဒါလေးတော့မရှိတဲ့ဘာသာတွေကလည်းဘာသာတွေကမှအများကြီးပေါ့ဗျာ။ဒါလေးတော့မရှိတဲ့ဘာသာကဘယ်လိုများတယ်ဆိုတော့ဒီဇာတိမာမေရနဲ့ဟိန္ဒူတို့ဟုတ်လား။ဒါတွေကြလာရင်ဒီကမ္မစကတဉာဏ်လေးလောက်တောင်ရှိပါရဲ့လားလို့မေးရင်လည်းမရှိဘူး။မရှိတော့သူတို့ဘယ်နှခအုပ်နေတယ်နဲ့မဉဏ်ရဖို့။အားရပါဘူး။လေးကအုပ်နေတယ်လို့မဆိုနိုင်ဘူး။မဉဏ်ပေါ်မှာလေးကအုပ်နေတယ်လို့ဉာဏ်နဲ့မှတ်ထားလိုက်တော့ရှင်းရလားဒါကြောင့်ဘုန်းကြီးတွေကဓမ္မတွေကဒီလိုဆရာကောင်းတစ်ပါးကမတွေ့လို့ရှင်ဒီတန်ပိတ်တန်ပြီးပြေပြေပြီးဆိုတဲ့ပုဂ္ဂိုလ်လေတစ်ဖက်ပြန်ကြွားပြီးပြေတယ်လို့ဆိုတယ်ရှင်းပါဉာဏ်နဲ့ပြန်ဖတ်ကြတယ်ဘုန်းကြီးကဉာဏ်နေတယ်ဆိုတော့ဥပဒေဒါဘုရားဘာသာတောင်းမှမဉဏ်ရဖို့အရေးဟာအကျော်ကျမ်းနေပြီမဆုံးနိုင်ပါဘူးဒါဘုရားဘာသာလေဗျာဒါကြောင့်ဘုန်းကြီးတို့ဒီရောက်တဲ့ဓမ္မတွေကြတော့ဘုရားဘာသာအစ်စ်ဖြစ်အောင်ပယ်ကြအောင်ဓမ္မတွေရေးကြည့်ပါလိမ့်မလို့မဲတဲ့ခါကျရင်ဒီနောက်ဆုံးတဲ့ဝိဇ္ဇာဉာဏ်ရအောင်မှတ်တာရင်ကိစ္စပြီးမယ်ဆိုတော့မှတ်ထုတ်ကြဘူးဒါကြောင့်ဘာလို့ဘုရားဘာသာဆင်းရဲကြရအထက်ကံကခွာပြီးကြလားဒီဘောကြတုံးလို့မေးရင်ခင်ဗျားတို့ဆိုရင်ချိန်ကြည့်တစ်ခါတည်းกว่าဘယ်မှာအိပ်ရချက်ဝိဇ္ဇာပေါ်မှာတုံးတဲ့အုပ်ကြောင်ရေခင်ဗျားတို့ကံကောင်းတာပေါ်လာပေါ်ပြီခင်ဗျားတို့ကံကောင်းတာပေါ်ပြီတဲ့တို့မေတို့ဆိုရတဲ့ဒီကံပေကံဒီကောင်းတာလည်းကောင်းလို့ပြောတယ်ဆိုပြီးကြတော့ယူသွားတာပဲနိဗ္ဗာန်မြင်တဲ့ညာညာရောက်သွားလို့ရောလားမရောက်ဘူးလားဆိုတာဟာခင်ဗျားတို့ချိန်ကြည့်သိတယ်ဘောကြဘာလို့ချိန်ကြည့်ရမရောက်ဘူးနိဗ္ဗာန်မြင်တဲ့ညာမရောက်ဘူးမရောက်တော့မရောက်ကောင်းတော့ပဲသေကြပြီးဆိုပြီးကာလဒါတော့ဘယ်နဲ့နေသေကြတယ်ဆိုတော့ဥပဒေကြီးအတော်အောက်တန်းကြတဲ့လူကြီးတယောက်ခဲလို့မဆိုတော့အတော်ကအောက်တန်းကြတယ်လို့ပြောပြီးလို့ဆိုတယ်မဆိုနိုင်ရဘူးဒါဟုတ်တော့ပါလားကျန်တဲ့ဘာသာမှာအကုန်ဟုတ်ဒါကြောင့်ကျန်တဲ့ဘာသာမှာတစ်ခါမှမခံနိုင်ဘူးဆိုတော့ဆုံးဖြတ်ချက်ချပြီးတော့မှန်တယ်ဒါကြောင့်တို့တွေဝိဇ္ဇာပေါ်မှာအိုးပြီးကြလာနေတော့ငါးရက်တောင်ဆက်ပတ်ပြီးအဲ့လိုငါးရက်ဖြစ်မှာပေါ့ဗျာဝိဇ္ဇာအပေါ်လေးရက်ထောက်နေတယ်ဒီပေါ်ဝိဇ္ဇာပေါ်မှာလေးရက်ထောက်နေတယ်ဆိုတာတော့ကျွန်တော်တို့မြင်တဲ့တုန်းပေါ့ဒါကြောင့်ဘယ်တော့ဒီကျန်တဲ့အချက်ကိုခွာနိုင်ရမလို့လို့မေးတဲ့ခါကြလို့ရှိရင်ဆရာကောင်းတမန်ကောင်းမတွေ့ဘူးကာလပတ်လုံးဒီကြောက်ရအောင်ခြာလို့မရှိပါဘူးဝိဇ္ဇာပေါ်ခြာပေးတဲ့ပုဂ္ဂိုလ်ရှိတာမရှိတော့ကြောက်เสียကြီးပါလားဘယ်တော့မှဒီဒုက္ခကတည်းကငြိမ်းနေလို့ကငြိမ်းနေမှမဟုတ်ပါဘူးရောက်လို့ရောက်တော့မှမဟုတ်ပါဘူးလို့ဆုံးဖြတ်ချက်မချရဘူးလားပေါ်ကြဒါကလည်းဒီနေ့နားမဲ့ဒကာရမတွေချင်းအထူးကံကောင်းတယ်ဆိုရအထူးကံကောင်းတယ်ဆိုရမှာပဲဘယ်လိုကြောင့်အထူးကံကောင်းတယ်ဆိုရကြတဲ့မေးတဲ့ခါကျတော့
ငါကမှလေးကအုပ်နေတယ်နားရမြောက်မှာဝိဇ္ဇာဆိုတော့ရှိတယ်ဝိဇ္ဇာဉာဏ်မြင်ရမှာကလည်းနိဗ္ဗာန်ကိုဒုက္ခသာဝိညာဉ်နဲ့နိဗ္ဗာန်ကိုရနိုင်တယ်ဆိုတော့အရင်ချဖို့ရဒီကံကံရည်ရင်ပြီးတော့ဉာဏ်လေးနဲ့သိတော့ဘယ်နှကအုပ်နေပြီဒါကြောင့်အရေးကြီးတာဒီကကြီးကနေပေါ်ကြဒီကြောင်အောင်မှာနော်ဒီကြောင်အောင်ဒီကလုံးစာပြတော့မှာဘယ်လိုကနိဗ္ဗာန်ရောက်ဖို့ကိုအနည်းငယ်ပုံမှန်တို့ကျိုးစားကြများတော့လေဒီပေါ်မှာဒီအဲ့ဒီမှာမခွာနိုင်လို့ရှိရင်လည်းဒီအကြီးကအလုံးရောင်ကြီးဆိုတဲ့နိဗ္ဗာန်ကိုသူကဥပ္ပယဥစ္စာတွေရှိနေတယ်သူကမြင်နိုင်မှာဒါကြောင့်မမြင်နိုင်လို့ဆိုတော့အဲ့ဒီခတ်တွေကထူလွန်းလို့မကြရဘူးလားအဲ့ဒီခတ်တွေကထူလွန်းလို့ဆိုတော့ဘုရားဘာသာတောင်းမှဘုရားဘာသာလေးပါဆိုရတယ်ဥပ္ပကြီးတစ်ခတ်ကွာသေးတဲ့ပုဂ္ဂိုလ်တွေများကျန်တဲ့ခတ်တွေရှိရတယ်သဘောကျရလားဒီကမှရှင်းလို့ရှင်းပါလေဒုမရကဘာနဲ့နေကြဘယ်လိုရှင်းရှင်းမလို့ပြောကြပါဦးဆက်လိုက်ပါလားတစ်ခါကွာဒါဖြင့်လူတရားတာဟုတ်လားတတရားတာဟုတ်လားသရုပ်တဲ့တတ်တွေကျန်တာတွေရှိနေဘူးလားရှိနေတော့ဝိဇ္ဇာဆိုတဲ့တတ်တွေကလို့ဆိုလို့ရှိရင်ပြန်ပြီးတော့မှအဲ့ဒီအဖြစ်တွေမှန်နေရတယ်ဉာဏ်ဉာဏ်တွေအိမ်နေတဲ့ကွယ်ဝိဇ္ဇာကိုပေါ်နေတယ်ဝိဇ္ဇာကိုမပေါ်နိုင်ဘူးဆိုပြီးကြတာမျိုးတော့နောက်ဘဝကြကြတယ်ဒီကပြန်ပြီးခါနောက်ဘဝကြကြတယ်ဒီကပြန်ခါတော့လူကြီးဆက်ဖြစ်ပါဦးမှာမရှိဘူးဆိုလို့ရှိရင်ဒီဟာအဲ့လိုခါလိုက်တော့ပဲသံဃာရဲ့နေဖို့ဘယ်ကြရအရင်ဝရမတွေအခုဘုရားဘာသာတန်လို့ရှိရင်များလို့ရှိရင်ဘယ်နှဆက်ကြလဲတစ်ခါတန်လို့မပြောနဲ့နော်တစ်ခါတန်လို့မပြောနဲ့အဲ့ဒီရင်ပြောလို့ရှိရင်မှားတယ်နော်ဆိုနိုင်မလားအဲ့တော့ဘယ်သမားတို့ဒီတရားနာနေတယ်ဝရမတွေတော့ဆရာသမားနဲ့ရင်းနှီးနေလို့ဒီလိုလေဘုရားကောင်းတာကိုကောင်းနေကြတယ်ဆိုတော့ဥပ္ပံကိုမှာပြမကောင်းတာလည်းမကောင်းလို့ရဆိုတော့သိကံကိုပြီးတော့ညာနဲ့စနစ်ကိုဆက်ရတယ်ပြောဆိုတော့ဖတ်ကြတယ်။ဒါကအဲ့ရ။ဒါကြောင့်ဒီလိုသိခေါ်တဲ့ပုဂ္ဂိုလ်ကဘဝများတဲ့လို့သူယူတတ်ကြနိုင်တယ်။ဒါကဘာလို့ဆိုတာဒါကအဲ့ရကြတယ်။ဘယ်လိုအဲ့ရကြနေတော့ဒီလိုကိုယ်တော့ဘယ်လိုစဉ်းစားမလဲဆိုတော့ဒီကောင်းတယ်လို့ကောင်းနေလို့ဆိုတော့ကောင်းနေလို့သူ့တူကနေသူ့တူနဲ့သူ့တူလုံးလို့ဆိုတာကလည်းနေကြတော့ရသူ့တူပုဂ္ဂိုလ်ကလည်းရတဲ့ဒီလိုမှလာလို့ဒီကဓမ္မတော်ကညာလည်းဒီမှာဘာမှကျိုးလို့နိုင်ဘူး။ကောင်းတာလည်းကောင်းတယ်လို့ဆိုသူဒီမှာပြအဲ့ဒီအရှင်ကျော်ကတော်လေးကမကောင်းတာလည်းထားလို့မဆိုရဘူးလား။အဲ့တော့တစ်ခါကြာနဲ့ဒီဘောတဲ့ပုဂ္ဂိုလ်များနိဗ္ဗာန်မြင်လို့ညာနဲ့နီးရလားလို့မေးဘယ်လိုဝေဒရုံမျိုးနဲ့ကြက်ကြည့်ပြီးလို့လားဘုရားကိုခါရအောင်မခါနိုင်လို့ရှိရင်ဟုတ်လားမရဘူးအရာလည်းဆင်းရဲပါဗျာအခုတော့အရာလည်းပါအရာလည်းပါမောင်လို့အရာတော်ကောင်းတာကိုဘယ်လိုယူကြည့်လဲဟုတ်ပါဘူးသူကဘာလို့ခေါ်တာလဲခေါ်ရည်ဒီကရာတရားကောင်းလို့ဆိုတော့ဒီဆက်ကြတာပဲဘယ်ကောင်းနိုင်လဲဟုတ်လားဒီဘယ်ကြီးတွေဘယ်ကြီးနဲ့ကောင်းတယ်ပြောလို့အဲ့ဒါမရှိဘူးလားဒီကရာသွားလိုက်တာဆိုတော့ဒီဆက်ကြဝိဇ္ဇာရက်ခွေဟုတ်လားဟုတ်လားအဲ့ဒါသိတဲ့ပရိသတ်ပါသိတဲ့ပရိသတ်ပါမရှိတာသိတာကဝိဇ္ဇာရောက်ဖို့ဝိဇ္ဇာမမှန်ရတယ်လေအကျဉ်းလေးပါဘုရားလို့ပြောင်းဆိုလိုက်တာသက်သာလို့ကွာသံဃာကွာမကွာဘူးဘုရားဘာဝနာကျန်တဲ့ဘာဝနာကိုဟုတ်မိစ္ဆာလည်းနားရတယ်ရိုးတဲ့ကလေးနဲ့ပတ်ပြီးအုပ်လိုက်တာဒါဘုရားကဘာဖို့ဘုရားဘာဝနာဘေကရာတရားကောင်းတဲ့ပုဂ္ဂိုလ်တော်တော်ဆက်ကြတဲ့ပုဂ္ဂိုလ်ဘာသာရေးတော်တော်လောက်ကြတဲ့ပုဂ္ဂိုလ်မှာဥပဒေကံတတ်ပြီဟုတ်ဘူးလားဒါကြောင့်ဓမ္မဝိဝိဇ္ဇာဖြစ်ဖို့ရာတော်ကိုကြာဝင်းနေပြီလို့သိရကြကြမယ်ဆိုရဲကြရဘုရားကဟောအေးလေဒီကလာတော့ဒီလိုလာတော့ဒီလိုကတော့ကြမှာကောင်းကြဘုရားဘာသာမှာဆက်
ရတယ်လို့မှတ်လိုက်ပါပြောမှာလားငါ့ကိုပြန်ပြန်တဲ့ပုဂ္ဂိုလ်တွေကဘာလို့ရလဲဒါကအိတ်ပြန်တယ်ဖြစ်တယ်ဟုတ်ပြီတဲ့ကလာယခုရှိရတဲ့နာမလို့ကံအဝိဇ္ဇာဓမ္မတက္ကဋဉာဏ်ကိုဥစ္စာရဲ့အဝိဇ္ဇာကိုကြွားရတဲ့ဓမ္မတက္ကဋဉာဏ်ကိုသိတဲ့ကံနဲ့ရောက်ရှင်းလား။ကံကံလို့ယုံကြည်ဉာဏ်လေးရတာနဲ့ဒီဉာဏ်နဲ့ဥစ္စာရဲ့အဝိဇ္ဇာလေးကပြန်ကြွားတော့ရှင်းလား။အဝိဇ္ဇာကငါးရအောက်နေတာပေါ့ဗျာ။မဆိုတယ်မလား။ဒီပေါ်လာဥစ္စာရဲ့ဒီပေါ်ဒါပြန်အဝိဇ္ဇာဒီအဝိဇ္ဇာဥပ္ပံငါတက်တယ်မလားဟောကြတော့မှာပဲဆိုဝမ်းမြတ်တာရှင်းရတယ်ဒီကလားရဒါမျိုးယုံကြည်တဲ့ပုဂ္ဂိုလ်ဆိုတာကာမတက္ကဋဉာဏ်ကိုဘာဖြစ်တာလဲအဲ့ဒီဉာဏ်လေးကိုတွန့်ပေးလိုက်တယ်တွန့်ပေးလိုက်တာဒီဉာဏ်လေးပေါ်လာတာကဒီဉာဏ်နဲ့အုပ်နေတဲ့ဝိဇ္ဇာမရှိဘူးဒါလေးပေါ်ကျုပ်ကိုကျုပ်ရှင်းတယ်ရှင်းရတယ်ဒါလေးပေါ်လာတော့ဆိုတော့ဒီပုဂ္ဂိုလ်ဟာအများကြီးကျတဲ့သိကအမြင်နဲ့ဆိုဒီကလားဒီကလားမဆိုဘူးလားဒါကမရှိတော့ဘူးကြက်ကြက်ကြက်ဒါရီဘုံကြီးကံတူအဲ့ဒါခင်ဗျားအားလုံးဒါကိုခေါ်လိုက်တယ်ဒီကြည့်ဒီလေလေးပါဗျာဆိုတော့ဘုရားမဆိုတော့ဘူးလားဆိုပါလားဘယ်လိုလဲဒါကြောင့်ဒီလိုဆိုခင်ဗျားတို့ကတောင်းကလမ်းတွေသင်္ခါရတဲ့ပုဂ္ဂိုလ်ကိုမဆိုတော့ဘူးလားဆိုတော့ဒီဆရာဘုန်းကြီးကပြောလို့အဲ့ဒါကြားလာတယ်ဒီကရအဲ့ဒီကွန့်ကြတော့မယ်ဆိုတော့သူကဒီမှာလည်းငါကအဲ့ဒီကိုဆိုတော့သက်သာပါမယ်ဆိုတော့ဒီပြောတယ်လို့အဲ့ဒီပြောကြမတော်ဘူးလားဟုတ်ကဲ့ဒီမှာတော့ကြာဒီလိုတော့ကြာနေပါတယ်တကယ်ပဲနော်ဒီပေါ်လဲအပေါ်ကအေးမှာလို့လည်းကြာနေတယ်ဒီကကြီးဆက်လိုက်တယ်နောက်ကြဘုန်းကြီးတို့ဒီဆရာတော်မှာဝင်နေတယ်ဆရာတော်မှာဆရာတော်မှာဝင်နေကြာကြည့်လို့သက်တမ်းကျတဲ့ဆရာနဲ့တွေ့တယ်ပတ်တယ်ပေါ့ပြန်ကြည့်တာမဟုတ်မိမိခန္ဓာကိုနာမရုပ်တိုက်ရှိတာလားလို့ဘာလို့နောက်ကဆောက်ရမလဲတပည့်ကြနာမရုပ်တိုက်ရှိတာလားလို့နာမရုပ်ကဓမ္မရဲ့ပြောငါကနာမရုပ်ကမသိတဲ့အဝိဇ္ဇာကိုဒါကမသိတယ်ဆိုတော့တော့ကြဒါလည်းဒါရမှာဟုတ်ဒီကားလည်းရှိရင်ဝိဇ္ဇာကပြောလာတာဒါမသိပါဘူးကွာဗျာနာမမသိတဲ့ဝိဇ္ဇာလေးကွာပဲနာမကြည့်တဲ့ဉာဏ်လေးကဒီကကမ္မတက္ကဋနော်ဒီကနာမကြည့်တဲ့နာမကြီးရဲ့ဆိုတဲ့ဉာဏ်ကအပေါ်မှာရှိတာတော့သဘောကျလားဒီပုဂ္ဂိုလ်ဆိုရင်လည်းအာရုံတရားနာလို့ဓမ္မတွေဆင်းရဲပြီးရှားသွားဒီပုဂ္ဂိုလ်ရှားသွားဒုတိယပုဂ္ဂိုလ်နောက်ရှားသွားပြီဒီမှာလည်းဘာမှမဟုတ်ဘူး။ဘာကြောင့်လဲ။အဲ့တော့ဘုန်းကြီးကဘာမှမပြောတော့ကြားတယ်မပါပါဘူးတဲ့။ဒီလိုဝိဇ္ဇာကြောင့်တောင်းတဲ့ပုဂ္ဂိုလ်ကိုဒီပြည့်ပြည့်နေတော့ကိုယ့်ကိုယ်ခန္ဓာကိုဝေဒံပြည့်ပေါ်လာတယ်။ဟုတ်ပါဘူး။ဟုတ်ပါ။ဒါကြောင့်ကိုယ်ခန္ဓာကိုဝေဒံပြည့်တဲ့ကပေါ်လာတယ်။ဒါကြည့်မဟုတ်ပါဘူး။ဒီလိုညာပေါ်လာတယ်ဒီကိုခေါ်လိုက်တယ်။ဒီလိုညာကျင့်ညာလို့ပြောနေတယ်။ဒီလိုညာပြီးရင်ပြီးရင်ညာပြောကြတာအခုဒီလိုညာကဘာလဲအဲ့ဒါကလည်းသိနေတာပဲလို့ဆိုရင်ဒီမှာပြောတာဒီတရားဆိုတဲ့ဓမ္မတွေဖြစ်တော့မဆိုးတော့ဘယ်တော့မှဇံပြောကြတာနံတော့တော့ရုပ်ဆိုတဲ့ဒါလေးနေတယ်ဒါကြောင့်အားလို့ပါဘာလို့ဆိုကြီးအဲ့ဒါအဲ့ဒါကနာသိနေရုပ်ကလည်းလုပ်တာပဲဟုတ်ပြီလားဒါကြောင့်လည်းဇံပြောကြတာလေးရတယ်ကြားတဲ့အခြေကြီးဟိုးရောပါပြောကြတယ်ဆိုလို့ရှိရင်ပြောကြတယ်ဘောလေးကနာမနှစ်ကလေးပါလို့ဆိုရင်ဒီဘာလို့ဆိုလာတာကဆိုတော့ဒါကြောင့်နေရင်ဆိုင်ပြောကြတယ်ဆိုရင်ကိုယ်ရဲ့ပတ်သက်ဆိုတာကိုစံပါရာဘူးရဲ့နာမတူတာလားဒီမှာကလည်းဆိုရင်ရုံးမှာဆက်လိုက်တယ်ဒုက္ခတရားရှိသေးတာနာယုတ်ရှင်ရှိတယ်ကလားအဲ့ဒါဒီနာလည်းရှိတဲ့ဒုက္ခနာထဲမှာဒါနရှိတာရှိတယ်လို့ဝေဘာန်ပြီးတယ်ဘာဝနာလည်းကြာလာတော့အဲ့ဒါဝိပဿနာရှိတယ်ဘာဝနာလည်းသိနာမှာဓမ္မကြီးကပြေးတော့သံတဘောကဓမ္မဘောကဓမ္မဘောကအိုးနေတဲ့ဝိဇ္ဇာပါပဲဘောကဒီကနာမရုပ်ကိုသိတဲ့အတွက်နာမမသိအောင်ဆုံးခံထားတဲ့ဝိဇ္ဇာအကောင်းတယ်ဒီစိတ်ကြီး
ဒါတောင်ကျွန်တော်မငြိမ်ရဘူးတော်ပြီမလို့တော်ရရပါဘူးဒီကြောဝေရမဒီကြောဝေရမမငြိမ်ရဘူးကိုယ်ကိုသုံးတဲ့ကြံနေပြီလေဒီကဘုံဆက်ကြံသုံးတဲ့ကြံနေရဥက္ကမဘာသာတဲ့နောက်ကဓမ္မတွေကျွန်တော်တို့ကနိဗ္ဗာန်ကိုကျွန်တော်နိဗ္ဗာန်ကိုကျွန်တော်ဒီမှာမှနိဗ္ဗာန်မှာဒါကဒီပေါ်မှာရှိတဲ့ဝိဇ္ဇာဆိုတော့မှဝိဇ္ဇာဥဒ္ဒရာကိုသိလာမှနိဗ္ဗာန်မှာနိဗ္ဗာန်ရမှာလို့အဲ့တော့ဒီနေတဲ့ဆံရတဲ့နိဗ္ဗာန်နဲ့နီးလေကလားဒုက္ခကနိဗ္ဗာန်ကိုရောက်ဖို့နဲ့မြင်ဖို့နဲ့နီးလေကလားဝေးလေကလားဆိုတော့ဒီဖတ်ပြမှာရှင်းဖတ်ပြတော့ဘုံဘုံတွေကပေါ်လာဘူးလားဒါကငန်းငန်းကြီးကဘုံတွေပေါ်လာဘူးလားအခုဘုန်းကြီးပြန်ပြောတာဘယ်နှခုရှိတော့ဘယ်နှခုအုပ်ဘုန်းကြီးအုပ်နေသေးတယ်လို့ဒါကရမတွေမှတ်ထားလိုက်ပါဒါဘက်မှာတို့ဘုရားဘာသာအစ်စ်ဖြစ်မှာဘူးရှင်းမလားဒါကနာယကခမေရကံကဘုရားမှာရကြမ်းမင်းကရှိသေးတာပါရှိနာယရှိတယ်ဆိုတော့သိသွားတော့ကိုနာယကိုမသိအောင်ခေါင်းထားတာဝိအဲ့ဒီဝိဇ္ဇာကိုဆော်လိုက်တဲ့အတွက်ဇေဝိနည်းကိုကြီးနဲ့ဆော်ပေးလိုက်တဲ့အတွက်ခင်ဗျားတို့ဒီနာယကိုရှိတယ်ဆိုတာကသူ့ရဲ့ဉာဏ်ကိုရမှာအခုမသိတဲ့ဝိဇ္ဇာကျန်သွားမကျန်ဘူးလားဆိုတော့ဆိုတော့ဝိဇ္ဇာဘယ်တော့ကျန်သွားကျန်လာဆိုတော့မိုင်းညာနဲ့နီးလာတဲ့အခါမေးကြည့်အလိုပါသေးလိုပါသေးဒါကြောင့်ဘယ်လိုရှိရင်ဘယ်လောက်နဲ့ပြေကြတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်လည်းဥပ္ပါရုပ်ဖို့တန်လာပြီလို့မဆိုပါဘူးဥပ္ပါနားလို့မလို့ရအဲ့တော့ရောရမတွေနဲ့နာရတဲ့ပုဂ္ဂိုလ်တွေမှာဖြင့်တို့နိဗ္ဗာန်လို့ဆိုတယ်ဘုရားကသုံးဆံတယ်လူကျင်များဆိုတော့နိဗ္ဗာန်နာကိုပဲသူအတော်နိဗ္ဗာန်ဉာဏ်နဲ့ဉာဏ်ရဖို့ပဲအတော်ဘုန်းကြီးကအများကြီးပြနေကြလားဆိုတော့သူ့ကိုဒါကြည့်ရင်တော့ဘယ်လိုလဲတော့ဘယ်ကြရလားဒီကံကကွာတယ်ဒီကကွာပြီဘာင်းလာရမလို့မတတ်တော့ကွာပါဘူးတဲ့သနာလဲဆိုဘယ်နဲ့ဆိုဘုရားပါကြအောင်ဆိုတာနော်နာမညာနဲ့နာမညာဆိုတော့ဝိပဿနာဒီလိုလို့ရှိရင်ဒီကမာရိကသုံးခုအုပ်နေကြတယ်မဆိုနိုင်ဘူးလားဒီလိုရိကမရှိတော့ပေါ်ကြတယ်ဒီကမာကျမ်းနေကြတယ်မဆိုရဘူးလားရိကဥစ္စာဥပ္ပါကြီးငါးချက်များတယ်မဆိုရဘူးလားဟုတ်လားတတိယကအမှားတော်တို့ညာဝင်လိုက်တော့ဥပ္ပတ္တရာလေးကိုပြောဖြစ်ပါလိမ့်မယ်အနိစ္စနဲ့ဘာမှလာပြီးတယ်လို့ငါဖြစ်လာပါလိမ့်မယ်ကိုယ့်ကိုယ်ကိုယ်ကရှိနေတယ်ဆိုတော့မသိဘူးလို့ဒါကြောင့်သမာဓိဘယ်လာလာပါလိမ့်မယ်အခုဘယ်ရောက်နေပါလိမ့်မယ်ဘယ်ကဘယ်လိုလာခဲ့ပါလိမ့်မယ်ဘယ်ကဘယ်လိုပြုဆက်ပြီးဘယ်လိုဒီရောက်လာပါလိမ့်မယ်ကိုယ့်အကောင်မသိချင်နိုင်လို့ရှိရင်လေဝိဝိကိစ္စဆိုတာဝိဇ္ဇာဘောကြကြမောင်ဒီကဟောလားမောင်ဒီကဆိုတော့ဝိဇ္ဇာဘာမကြဘူးလားဒီကရမှမသိဘယ်ကောမှမသိဆိုလို့ရှိရင်ဒါဘယ်ကရမှမသိဘယ်ကောမှမသိဆိုလို့ရှိရင်ဒါမသိတဲ့ပုဂ္ဂိုလ်ကိုဆိုရင်ဒီကတုံးနေကြတယ်လို့ပြောရင်မသိတာဟုတ်မသိတာကိုပါလေဒါကဝိဇ္ဇာတုံးနေတော့ကျောင်းရဲ့ကျင်းသားရဲ့ဒီကဒါနမ်းလေအကျဉ်းနဲ့ကျင်းနမ်းတယ်ကြောင့်များတဲ့ငါဒီဒီကတည်းကကျောင်းနဲ့ကျင်းနမ်းတယ်တော့ဒီကရဏဝေဝါသမောဝေဝါလာခဲ့ကြလို့မပြောတော့ဘူးဒါဖြင့်ဝိပဿနာဒါလည်းပြန်လာတယ်လောတော့ကြမှာတော့သူ့ကိုယ်ကိုယ်တော်လို့ရှိရင်မပြောတော့ဘူးဒီတောင်ပါတော့ဟုတ်ကြအတော်တော်လည်းတော့မပြောတော့ဘူးကမသိလို့ရောမသိပါဘူးဒါကြောင့်ဒီကြောင်းကိုလာကြောင်းမသိဘူးကြောင်းမသိဘူးဆိုတော့ဒီပေါ်ရေးရောက်ရှိရှိလို့တော့ဘာကြောင့်လာရမှာတော့ကြလားဓမ္မကိုဘယ်ကလာကြကြဒီညာနဲ့လည်းဒီကိုယ်ကိုယ်တော်ပြောရမှာဟုတ်ကဲ့ခန္ဓာကိုဒါမသိဘူးလို့ဆိုတော့မသိပါဘူးဆိုကြဒါဖြင့်ကိုယ်ကြောင်းနဲ့ကိုယ်ကျိုးသိလာအောင်လည်းလည်းဆိုလို့ဆိုကြဆိုတော့ကဒါမသိပါဘူးဘာမသိပါဘူးခန္ဓာကိုယ်ကိုပြောရလို့ကြာမလို့လို့ရှင်သားကိုယ်ပြောရတော့မှာခန္ဓာကိုယ်ပါလေဒီကြောင့်ဆုံးပါပါဘာကြ
Yang mata itu yang saya Amalan kerja itu jalan ya juga. Amalan sedang tu yang itu ya sudah bola. Kemarin saya malah mata ya. Kalau dia juga. Karena dia juga jadi jadi. Hari ini kampung hari ini hari ini jangan jadi yang lagi. Berapa dia? Orang jadi sudah ya. Kenapa? Ini berbeda masalah itu. Iya. Karena dia juga jadi kalau bukannya jadi karena jangan jadi jangan juga ya. Maka orang ada. Kalau orang lain sudah berapa dia negara dia mana? Dia kan ada. Jadi orang yang berada di dalam mana? Karena dia yang jadi juga. Dia yang jadi juga dia berada dalam. Jangan. Orang yang lain jangan lain mereka lain berada dalam. Ada. Dia yang baru. Jadi berada di dalam. Ada orang memang ada juga. Kami enggak cuma kami enggak karena belajar salah itu. Sudah bersama ini belajar. Kami asli mesti betul ini Sini juga, itu malah ya. Lama sekarang itu ya. Sini juga lama sudah ini ya. Kami lagi orang ada. Ini jangan kita cuci salah, ya, mereka malah mau salah. Ya, mana? Ada dong. Jangan kita, ada. Suci yang kita beri, jangan juga malah ya. Suci yang mengaji bangsa jangan juga menjauh. Berjalan. Jangan orang jangan cuci salah. Jika berada marang sudah jangan jadi yang ada. Janganlah, lagi yang ada. Jangan jadi yang ada sudah berjauhlah. Ada pokok ada sudah jangan sudah. Kami jangan sudah berjauh. Jangan jangan malah sudah kami dulu. Tidak wajar saja. Mereka lalu kami ada yang jadi. Mereka ini sudah kami ada. Mereka juga satu nama dia. Ada yang ada pun mereka lama menjadi sudah ada apa saja. Wajar ada. Tapi yang dia. Saya sama terkadangnya. Saya nama juga bersejarahnya. Saya juga bersejarahnya. Dia juga dia. Jangan baca banyak ya. Jadinya, jadinya nak. Jadi apa yang serah? Ada pun ada tunggu, itu saya selesai serah. Itu mana sih? Ada yang rugi ni. Tunggu mana? Tunggu jangan serah ini sampai ada tu. Sebenarnya sebenarnya jangan lalu mereka. Jangan darah sebenarnya banyak sebenarnya mereka. Ini itu mana itu? Nyawa jadi lah. Siapa? Nyawa jana, nyawa jadi apa? Jadi apa ni setiap. Kalau dia sudah cina belah. Dah mana lalu kalau. Mana lalu kemana? Orang ada apa lah? Amal banyak ini lah. Mana lah? Ini kena cara dan janji, macam mana? Kan orang ada, sekarang jangan juga tidak, jangan dia jangan, nama kama berada di negara Indonesia, sudah jangan juga, begitu dua orang mesti bawa jangan juga sudah bawa, kenyaru, tapi
အဝိဇ္ဇာကနှစ်နိုင်တဲ့ရှင်နေမိတ်ဆက်ရှိသွားတာကိုဘုန်းကြီးများကလည်းဒုရဓမ္မတွေကအဝိဇ္ဇာဘုန်းကြီးတတိယချက်ကြအောင်ပြန်လှမ်းနိုင်ပြီတော်လာနိုင်ပြီညာနဲ့ထိုးပေါက်ပြီးဒီကလာသူ့ကောထုတ်နိုင်လို့ဒီညာသုံးခုပဲပြန်ရပြီလို့ဘုန်းကြီးကတော့ပဲဒုရဓမ္မတွေကဝမ်းသာပြီးဆိုရတော့ရထိုးတယ်အုပ်နေတော့ဘာမှစိတ်ကြနေပြီဆက်ပါဘူးနော်ဆက်ပါဘူးဆိုတော့မိစ္ဆာမြင်နဲ့ညာကိုမရဘူးဟုတ်လားအဲ့တော့ဒုရဓမ္မတွေကဘာလို့ဒီမိစ္ဆာရောက်ပါလိမ့်မိစ္ဆာရောက်ပါလိမ့်ဆိုဒါလည်းကောင်းနေတာပဲရှင်းမလားဒါနဲ့ကောင်းနေတာကာမတေကနဲ့ကောင်းနေတာဆိုတော့ဒီပေါ်မှာရှိတဲ့ဝိဇ္ဇာကပေါ်တယ်ဒီပေါ်မှာရှိတဲ့ဝိဇ္ဇာကရှိနေဒီပေါ်မှာရှိတဲ့ဝိဇ္ဇာဒီပေါ်မှာရှိတဲ့ဝိဇ္ဇာဒီပေါ်မှာရှိတဲ့ဝိဇ္ဇာဒါဖြင့်ဒီဝိဇ္ဇာမတော်မှန်လို့ရှိရင်ဝိဇ္ဇာဥဒ္ဒဘာကြီးကဘယ်နဲ့ဖြစ်လဲဆင်းရဲအကြောင်းနေရလားဒီကကြီးနေရလားပေါ်ကြလားဒုရဓမ္မတွေဒီကိစ္စကြောင့်ညာနာနဲ့ထောင်ရှိတော့မှဒုလိုနေတာကိုပေါ်လာတယ်ဘူးလားဒါရီကဘုရားခေါ်လို့ရှိသေးတယ်ခေါ်လို့ရှိသေးတယ်ဘယ်လိုရှင်းမနေကြလဲဒီမှာလို့ခဏကစကားပြောတယ်ဒီကဒီကြားရမလားအာရဏိဂရိကနဲ့ပါရီကသူတို့ကနိဗ္ဗာန်ရောက်မှာပဲသိချပြီးဆိုတော့ဒါလေးပြောနေတာဒီဘောဥစ္စာတွေပေါင်းနေတာများရှိမှန်းတော့သိရလားဒါကြောင့်ဝိဇ္ဇာဥဒ္ဒဘာတိဝိဇ္ဇာဥဒ္ဒဘာတိဥဒ္ဒဘာတိသိဆိုတဲ့ဒီရောက်ဖို့တော့တော်ဝိရကြတယ်မဟုတ်ဘူးလားဒီကလည်းတော့ပါလားနောက်ကဓမ္မတွေရောဒီဘယ်နဲ့လမ်းပြီးတော့ဝိဇ္ဇာတန်းလမ်းပြီးလဲဘယ်နဲ့ဆက်ကြနေလဲဒီဆက်ကလည်းဥပဒေမလဲပါလားဒီဆက်ကလည်းမလဲဘူးအတော်ကိုရောခင်ဗျားတို့အတွက်ကိုပဲအပ္ပမကံပြီးကြတာခင်ဗျားတို့ကံကဉာဏ်ရဖို့မပြောအောင်မပြောဘူးပြောအောင်မယ်ဆိုတော့ဒီချက်ဆိုအလုပ်တင်ရတာဒီချက်အလုပ်မတင်ရင်မဖြစ်ဘူးဒီကောင်ကလေရာကြဟောရတဲ့ဆရာမများလည်းမလွယ်ဘူးတဲ့ဒီလိုကြောင့်ဟောတဲ့ဆရာမတွေတော့ဘောကဟောရမဟုတ်လားဒီလိုဆိုရင်လည်းရှားပြီဒီလိုဆိုရင်တော့ရှားပြီဒီချက်ဆိုရင်ပြီးတော့ဝိသပြီအတော်ဝိမ့်တော့ဝိသပြီတဲ့ကောင်းနေတာဖြင့်ဓမ္မတို့ဒုတိယဒီနေ့ကလေးကနဲ့ဖြစ်တဲ့အဝိဇ္ဇာကိုတော်လံပြီးကြလားဘယ်အောင်တော့မလဲဆိုတော့သူကပါတော့ဆိုတော့ဓမ္မတို့ဆက်လိုက်တဲ့ဖြစ်ခြင်းမှာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဉာဏ်ပါမအနိစ္စလက္ခဏာအနတ္တလက္ခဏာဒုက္ခလက္ခဏာအိတ်ထားတဲ့အဝိဇ္ဇာကွာနေအလုံးလုံးမှာကွာဘယ်နဲ့ကြလဲသရုပ်ကဝိဇ္ဇာကဘယ်နဲ့ဘယ်လိုမှကွာလဲဆိုတော့ဘယ်လောက်ရေးကြည့်ဒီကောင်ဘယ်လောက်ရေးကြည့်တယ်ဆိုတာပြောတယ်သရုပ်ကဝိဇ္ဇာကဘာလဲအလုံးလုံးမှာဒီခန္ဓာခန္ဓာကကြည့်ပါလားယာတိကိုသိတာကိုသုတိကိုသိတာကိုရဟုတ်ကလားအဲ့တော့ခန္ဓာတရားတွေကလည်းဆိုအကြောင်းနဲ့ကျိုးတာသိတာပဲသိရင်ပါလို့ကပါလို့တယ်တတိယကလေအခုကတော့မဟုတ်ဘူးတဲ့အဲ့ဒီအကြောင်းနဲ့ကျိုးအကြောင်းတရားကဘာတော့အကျိုးတရားကဘာတော့ဒီအကြောင်းကျိုးတရားတွေကလည်းဆိုလို့ရှိရင်ဘယ်လိုပဲသိရှိကြတော့ဆိုတော့သိရအောင်မယ်မသိရဘူးလားသိရတဲ့အခါကျတော့ဒါကမှလို့ခဏတော့ဘာမှမရှိတဲ့နန္တရားတွေရှိတယ်ရုပ်တရားတွေရှိတယ်ဆိုရပါလို့ဗျာဒီလိုရှိနေတာပေါ့နော်ဒီလိုရှိနေတော့အဲ့ဒီတရားတွေဖြစ်ပြီးပြတဲ့အနိစ္စလက္ခဏာကိုခင်ဗျားတို့မြင်ကြည့်ရမယ်။နမယောခါကဒီကိုပြည့်ရတဲ့ဒီလိုနဲ့အသုံးကြီးဖြစ်နေမှာ။ဒီလိုဆိုရတာဘယ်လိုလဲ။ပြည့်ရဆိုတာကခန္ဓာ၅ပါးဆိုတာ။ဒီလိုဆိုရတာခန္ဓာ၅ပါးဆိုတာပဲ။ခန္ဓာ၅ပါးသိတိကြသွားတာဆိုတာပဲ။သဘောကျလား။ခန္ဓာ၅ပါးဆိုတာသိတိလို့မဆိုနိုင်ဘူး။ခန္ဓာ၅ပါးဆိုတာပြည့်ရလို့ပေါ့။ဒီအတင်းကျပ်ကြီးတွေကလည်းဒါတွေကဒါပေမဲ့အဲ့ဒါတည်းရညာကတန်းလာတာပါလေလားလို့မေးတော့ပဲဒီမောင်ဟုတ်ဘာလဲတန်းလာနေတဲ့ရှင်နေရှိပါမကြည့်တော့ဒီတရားတွေကတရားဓမ္မတွေအသိဝေကံပေးရအောင်မယ်တဲ့အသိဝေကံပေးရအောင်ဒီမှာအုပ်နေတဲ့ဝိကမသိဘူးသိရလားအတုံးသေးနေတယ်အတုံးသေးကို
နိစ္စလက္ခဏာပေါ်ဒုက္ခလက္ခဏာပေါ်အနတ္တလက္ခဏာပေါ်ဆရာဘုန်းကြီးကပြောတာမှအနိစ္စဒုက္ခအနတ္တဖုံးနေတဲ့အဝိဇ္ဇာပွားမယ်။နည်းနည်းပွားပါ။ဒါဖြင့်အလုံးလို့ဥမရမယ်။အလုံးတရားဟောမှရမယ်။သဘောကျလား။အမလေးဒီနေ့တရားကြရတော်မှာတို့ဦးကမောင်တို့မလဲပါလား။မလဲဘူးတဲ့မလဲဘူး။ဒီဘုန်းတော်ကိုဘုန်းကြီးအပြောနဲ့ခါလို့ရ။ဒီဘုန်းတော်ကဆိုလို့ရှိရင်အပြောနဲ့ခါလို့ကိုမရဘူး။အလုံးကိုလုံးမရမယ်တရားတော်မှာ။ဘုန်းကြီးကလုံးလုံးကြီးပြောအောင်။တရားတော်မှာအလုံးကြီးကြည့်ရအောင်။ဆိုလို့လုံးလုံးကြည့်တဲ့အခါကျတော့ဟုတ်ကားပဲနိစ္စကြီးပဲဒုက္ခကြီးပဲအနတ္တကြီးပဲလို့သူညာနဲ့သူဆုံးရရစလာတော့မှအဝိဇ္ဇာကပြေးတာမဟုတ်ပြေးတာဒါဖြင့်လက္ခဏာရေးသုံးပါးဆုံးနေတဲ့အဝိဇ္ဇာကိုခရရတယ်ဒါပြေသရုပ်ကဘာခရမှာလဲလက္ခဏာရေးသုံးပါးဆုံးနေတဲ့အဝိဇ္ဇာခရရတယ်သိရမလားဘာခရရလဲလက္ခဏာရေးသုံးပါးဆုံးနေတဲ့ဝိဇ္ဇာခရမယ်ဆိုတော့အာရုံတရားဓမ္မတွေပဲစဉ်းစားကြတော့ဘုန်းကြီးလေးများတော့ဟောမှဒီဥစ္စာထဲနေတယ်ခင်ဗျားတို့ကဟောရုံနဲ့မှပယ်ဘူးခင်ဗျားတို့ကဉာဏ်ကြီးကိုကျုံကဒါကြွားတော့မင်းကြွားပါအဲ့ဒါဒီဘဝိဇ္ဇာနဲကြည့်လားဟမ်ဒီလိုမှကြည့်ဒီဘဝအဝိဇ္ဇာမဟောဘူးမတွေ့ရဘူးဒီအုပ်နေတဲ့အဝိဇ္ဇာကိုမဟောရဘူးမဟောရဘူးလားဟောမှာလားဒီအောင်ကတရားလိုက်လေလားတော့ဘုရားကံကရဏကြီးစပွင့်တော့ဒီကနေဒုက္ခညာခွာပြဘယ်ကြလားဒီကမ္မဒေကညာမအုပ်နေတဲ့ဥစ္စာရင်ခွာဆိုဒီမှာဒုတိယဓာခွာတတိယဓာခွာနောက်ဓာခွာနောက်ဓာတွေခွာမှတော့တာပြရမှာဟုတ်တော့တာကလည်းဘာနာကဆိုတော့ဒီဟာပေါ်မှာရှိတဲ့ဥစ္စာကိုခွာပြီးမှတော့တာကလည်းနာပြရမယ်ဆိုတော့ဘုရားကံကရဏကြီးဓာတွေခွာရမယ်ဆိုတော့ရှိမှမသိတဲ့ပုဂ္ဂိုလ်တွေကိုရှိမှန်းကြည့်အောင်ပြောဖို့ကအရေးကြီးရှိမှန်းပြီးခေါ်ပြောင်းခါရရညံပေးရတော့အဲ့တော့ဘုရားဟောခြင်းကြမယ်ရှိရတာငါတရားမောခြင်းလည်းဖြစ်လာဒီလိုကအဘိဓိကကြီးမောခြင်းကတော့ကဟုတ်တာတွေကများဟုတ်လားဟုတ်တာတွေကများတော့ဟောခြင်းကတော့နိဗ္ဗာန်ရဟောခြင်းလည်းဆိုဒီဉာဏ်နဲ့မှနိဗ္ဗာန်ကိုဉာဏ်ပြနေတာကိုရဒီဉာဏ်ကိုတရားဓမ္မတွေဘာနာရလို့ဟုတ်လားဟောတဲ့ပုဂ္ဂိုလ်လည်းဒီဉာဏ်ကိုရောက်ကြောင်းကိုပြောလုတ်တဲ့ပုဂ္ဂိုလ်လည်းဒီဉာဏ်ကအလုံးလုံးဒီလိုကဒီနိဗ္ဗာန်ရမှာကိုကိုဉာဏ်လည်းနိဗ္ဗာန်ရောက်တာမဟုတ်ဘူးတဲ့သဘောကျလားလေးကထားနိဗ္ဗာန်မရောက်ဘူးနိဗ္ဗာန်မရောက်ဘူးလေးကမရောက်ဘူးဒုက္ခမောအဲ့တော့ငါးကြောင်ဒီဖွင့်ပေးရမှာဆိုတာမဖွင့်ရဘူးလားငါးကြောင်ဖွင့်ပေးရမှာအလုပ်ဖြစ်နေတော့သူတို့ကလည်းမကြောက်ဘူးတဲ့စကားကြီးကြားရမှန်းနဲ့ခက်လိုက်တဲ့ဖြစ်ဖြစ်မှာစကားတောင်းကမနဲ့တန်တန်ပြီးအောင်ပြောရတယ်နေပြီးကာလမှာအေးလေနေပြီးတော့မှဝန်တိုက်အမျိုးလိုအောင်ပါရမဲရလားဒီကနေ့ကရံပြအောင်ပါဘူးဗျမပြရဘူးဗျဒါကလည်းဘယ်လောက်များလို့လို့ဆိုတာပေါ်လာလားဒါခင်ဗျားတို့လူမဖြစ်ဘူးဆိုတာပေါ်လာကြနိဗ္ဗာန်နဲ့လေကနာမှန်တဲ့လေကနာမှန်တဲ့ဆိုရင်တော့နိဗ္ဗာန်ရဖို့ညာလို့ဖုံးနေတဲ့ဝိဇ္ဇာဖွင့်ဖို့နဲ့ဆိုတာကအတော့ကိုလိုမလိုဘူးလားလို့ဒါအခုဒီကံဘာတစ်ခုဖွင့်တာတော့သုံးခုပြီးလို့တော့သရုပ်ကဖုံးနေတာကတော့လက္ခဏာရေးသုံးပါးကိုဖုံးနေတာဘယ်သူယုံဒါကြောင့်ဒီနိစ္စလက္ခဏာရဲ့လက္ခဏာတွေကိုလက်တာပြောရတယ်ဒုက္ခလက္ခဏာအနတ္တလက္ခဏာအဲ့ဒါကတစ်ခုဟောလို့ရှိရင်အကုန်ရတယ်တစ်ခုမြင်အကုန်မြင်တာပဲဒါကြတယ်အဲ့ဒီတစ်ခုမြင်လို့ရရေးတာပဲအဝိဇ္ဇာကဖုံးပြီးကြတာနေတော့တော်ကိုဖွင့်ရလိမ့်မယ်ဆိုတော့ဆိုလဲမပြောတော့ဘူးလားပြောတော့ရှင်းကြပါလားကောင်းပြီပါဗျအခုစပြောတာတော့မယ်တဲ့ညောတော့ဘူးနော်စပြောတော့မယ်တဲ့သူ့ဖွင့်ဒီတတိယဘုရားမြောက်အဝိဇ္ဇာကိုဖုံးနေတဲ့ဥစ္စာကိုဥပ္ပယီဖွင့်လို့ရအရေးရတယ်ဘုန်းကြီးကဟောရရင်လို့တယ်မလို့လို့ပြောလို့ခင်ဗျားတို့ကအလုပ်လို့ရဘုန်းကြီးကလည်းလို့တောင်ပြောရ
ပြောရပြန်စကားတွေသင်မြင်မှုပါအောင်တခါအဲ့ဒါကမှအနိစ္စသင်မြင်မှုဖြစ်မှန်ပြီဆိုတော့မှဝိဇ္ဇာပြင်းမှန်းပြီးတော့သင်မြင်မှုမှန်နေရင်လည်းဒီလိုဘယ်နဲ့ဆုံးလဲဒါကမှမလို့ရမပြီးလို့မဆိုရဘူးလားအဲ့ဒီကဓမ္မတို့ဒီမျိုးတွေကားလို့ဆိုလို့ရှိရင်ဆရာကလည်းအားကိုပြောပါမှာဘယ်လိုလဲဟုတ်လားဒါခွင့်ပြောနေတယ်ဆရာမဟုတ်ဘူးဖဲနေလို့ခေါင်းရဆက်ကြမ်းပြောနေတာလားဆရာခေါင်းရဆက်ကြမ်းပြောပြောမလားဒါဒါဖြင့်ဒီတရားမျိုးကိုနာရှိတယ်မှာတို့လုံးနေတာဒီအတော်ပေါ်ပြီလို့ဆိုရကြ။ဘာမင်းကလုံးနေတာလားခင်ဗျားတို့အမျိုးမျိုးလုံးနေတာ။အမျိုးမျိုးလုံးနေတာဒီလိုကြည့်ရအကြောင်းကတော့ခင်ဗျားတို့ရဲ့ဆင်းရဲကြည့်တာဒါတော့ခင်းဘယ်လိုလဲဒီကစားရမှာလားဒီကစားရလို့ဆိုရင်ခင်ဗျားတို့ကဘာလို့လဲကျင်းနေတဲ့ပုဂ္ဂိုလ်ဆိုဘာလို့ဆိုတော့ဝိဇ္ဇာကလုံးလုံးတောင်ကြံနေတယ်ဒီကဒီကနေကျောင်းရတဲ့ခင်ဗျားတို့ကဝိဇ္ဇာဥဒ္ဒါဘာလို့လဲဖြစ်မှာလဲဓမ္မစကြာမှာဝိဇ္ဇာဥဒ္ဒါဘာလို့လဲဘာလို့ဖြစ်မှာလဲသူ့ဘောတိုင်းနေရာကနိုးလာတယ်မှာဟုတ်ကဲ့ဘောလားဒါဘယ်နဲ့လောက်ကြမလို့လို့ဆိုတော့ခွာမှာပဲရှင်ဘယ်နဲ့ဆိုကြမရရအောင်ပါလို့ရမရလို့ရှိရင်လည်းဒီကဝိဇ္ဇာဆက်နေရအောင်ဝိဇ္ဇာဥဒ္ဒါဘာလို့မှဆိုလို့ရှိရင်ဝိဇ္ဇာဆိုတော့ဉာဏ်နဲ့ဆိုလို့ရှိရင်လည်းဓမ္မနုကမြင်မလို့မမြင်တော့မြင်ပြီးတော့ဒီရားနေလို့ဟောတာဘုန်းကြီးမှာပေါ့ဟုတ်ကဲ့မဆိုရဘူးလားကောင်းပါရင်သဘောပါကြပါလားသဘောပါတော့ဘုန်းကြီးတွေကဒါလုံးလို့ရလိမ့်မယ်သရုပ်ကရိပ်ရာခွာခြင်းဒါလုပ်ကြသရုပ်ကရိပ်ရာခွာခြင်းလို့ဆိုရင်အလုံးလုံးမရမယ်ဆိုတော့ကမိစ္ဆာဟာသင်များတို့ကာမဂရတစခန်းနဲ့မကြဘူးဒီလိုကြီးနာနဲ့ဒီကစခန်းနဲ့လည်းမရဘူးဒီစီရလေးကဉာဏ်စခန်းနဲ့တော့သတိတဲ့စကားမိစ္ဆာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမြင်တဲ့စကားလည်းလို့တော့ဝိဇ္ဇာဥဒ္ဒါဘာလို့မရဘူးမရဘူးဒါမိစ္ဆာကဒုက္ခနာအနတ္တနာနဲ့ပြောမှာဘူးနဲ့ဉာဏ်ဖြစ်တယ်မဖြစ်သေးလို့ဒီတွေ့အောင်ပေါ်ကြလားဒါဆက်ဟောနေကြလားကြည်ရင်ကိုအမှန်ပြောနေတာလားဆက်ပြောနေတာမဟုတ်ဘူးဘုရားကြီးဆက်ကြလို့ခင်ဗျားတို့ညီးမပြန်နဲ့ခင်ဗျားတို့ဖုံးနေတာတွေကညာလုံးလို့ဒါတွေမခွာရင်မရဘူးဘုံမှန်ကမသိတယ်ဒီကမခွာခြင်းဘူးဘုံမှန်သိရမှာဒါကြောင့်တို့ဘင်္ဂလားရှိခဲ့တာကိုဆိုတော့ပေါ်လာဘူးလားသိညပါလားဒီကမှာဘလောက်ခက်တယ်ဆိုတော့ပေါ်လာတယ်ဟမ်ဒါကလည်းဒီကမှာအုပ်နေတယ်သုံးလေးလောကစရုပ်ကမှာအုပ်နေတဲ့အဝိဇ္ဇာကဘာနဲ့ခွာရမှာတော့ဥပ္ပကြီးတရားဓမ္မတွေဘာနဲ့ခွာကြအလုံးနဲ့ခွာမှဒီဝိဇ္ဇာကခွာမှာသူကောင်းနေတယ်ဝိဇ္ဇာကြီးဟုတ်တယ်ဒါနဲ့မှလည်းဘူးဆိုလို့ကြောက်တော်ရလားအဲဒီစရုပ်ကရေးတာဘယ်လိုခွာကြမလဲအလုံးနဲ့ခွာခြင်းအလုံးလို့သဘောကျလားအလုံးနဲ့ခွာခြင်းဘယ်နဲ့လဲအလုံးရမှာပဲအလုံးလေးကငန်းငန်းမလုပ်ပါနဲ့လို့ခွန်ကြီးကပြောတယ်ဒကာဓမ္မတွေအလုံးလေးမျိုးဒီနှစ်ခုသရုပ်ကကွာသင်္ကမအတာထားကမှဒီနေ့ပြီးမလားမပြီးလားပြောတတ်ဘူးသရုပ်ကမနဲ့ခွာအောင်မှာဟမ်သရုပ်ကမနဲ့ခွာအောင်မှာဆိုတော့ခွန်ကြီးကဘူးဒကာဓမ္မနာဘယ်မျိုးရှိလဲဘယ်မျိုးရှိဘယ်မှာဘယ်မျိုးရှိတယ်လို့ဟောတာဒါဝေဒနာသုံးမျိုးရှိတယ်လို့ဟောထားတာဒီဥပ္ပဇိကဘာခွာပေးမလဲတော့ဆိုတော့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအဲ့နေတဲ့ဝိဇ္ဇာခွာမျိုးမူတယ်လားရှင်းလားဘာမူတယ်လားလဲမကောင်းတာနာရကျင်တာဒုက္ခဆိုတော့အောင်းနာဝင်တာတွေပါဆုံးဒီနှစ်ခုရနေတဲ့အခါပါဆုံးဒါလည်းရှိတယ်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာသံဃာနေတဲ့အခါကိုယ်ဆန်းတဲ့စိတ်ဆန်းနေတဲ့အခါကိုယ်ဆင်းစိတ်ဆန်းနေတဲ့အခါကိုယ်ဆင်းစိတ်ဆန်းကိုယ်ဆန်းတဲ့စိတ်ဆန်းတာမှတကားဖြစ်ပေါ်တဲ့အခါဥပ္ပခါဝင်လာတော့မဆိုရဘူးလားဒါကြောင့်လည်းတော့မှာအချိန်မျိုးရှိတယ်မို့သုံးခုချမ်းသာတယ်ဆင်းရဲတယ်အလားသားတယ်တန်ဆင်းကြည့်ရချမ်းသာခြင်း
ဆိုပြီးအဲ့ဒီကခင်ဗျားတို့ကတနေ့လုံးမှာဒီလိုဆက်ဆက်ပြည့်နေဆိုဒီကုန်းကြီးမှာတော့ဘာမှမရှိဘူးဒီကနေ့ဆိုနေတော့ခဏခါနေတော့ဆိုရှိတာပေါ့ဗျာဒီလိုကခဏခါရင်ခဏခါလို့ကောင်းတယ်ဆိုတော့ဒီကကျနေပြန်ကြတယ်ခဏခါလို့မကောင်းတာမျိုးဆိုတော့အနေနဲ့ကောင်းတယ်ဆိုအနေနဲ့မကောင်းလို့ဆိုအကြအကျင့်ဆိုဒီကုန်းကြီးမှာတော့လည်းဒီမျိုးပဲမရှိသေးကြလားစားကြမရှိသေးကြလားအဲ့ဒီအများမရှိဘူးဒီကုန်းကြီးကတစ်ခုနေနေရတာပေါ့ဘာကြလားဘယ်လိုများဟောလဲဒီကောင်းမှုတစ်ခုရနေရမှာဆိုတော့ဒီကောင်းမှုမှတပါးတခြားသောနေမိတိုင်မိစားမိကြမ်းနဲ့ရှိသေးကြလားဒါကြောင့်ဒါခန္ဓာကိုယ်ကိုဘယ်အချိန်မှဆန်းနိုင်လို့တရားဖြစ်တော့ကြဝိညာဉ်မှုကလည်းဒီဆောင်ဆိုပြီးပြီးကြရတာဘယ်ကြောက်လားပြီးကြတာရင်ရှင်းရမလားဘယ်လိုမှလာလို့ရဒီကဘာလို့ဒီလာလဲဒီကုန်းကြီးတစ်ခုမှမရှိဘူးကိုယ်ဥပဒနာရှိလို့ရှိရတစ်ခုမှတော့မတိုးရနဲ့ဆိုတော့မရဘူးဆိုတော့ငါကငါ့နဲ့ရတာပါဆန္ဒကဒီကုန်းကြီးတစ်ခုပြညာလားဆန္ဒကမနစ်ကြီးကုန်းကြီးတစ်ခုရှိရဒီကုန်းကြီးကမရှိဘူးဆိုရင်လူကြီးကပတ်တယ်ဒီကုန်းကြီးရှိတယ်လူကြီးကပတ်တယ်ဘယ်လိုလဲဘယ်လိုလဲတော့ကြည့်တော့ခါကြတာနှိုင်းပြီးကြတာနေတာဒီဒုက္ခပေါ်နေတယ်ပြောမပြောဘူးလားဘယ်လိုလဲမပြောဘူးလားဒီကိုခေါင်းစားရကြတော့ခါကြတာမျိုးကောင်းတာမြင်ကောင်းရလို့စဉ်းစားပြီးကြတာဒါကလည်းကြည့်ပြီးကလေးတွေကကြည့်တော့ခါကြလို့ရှိရင်အဲ့ဒါကမဲဆိုတာလေးကကိုယ်ခန္ဓာကိုယ်ကိုမေးကြည့်တော့မတွေ့ဘူးလားဒီလိုပါပဲလားအဲ့လိုချင်းကြည့်မရှိဘူးလားဘာကျင်းကြီးရှိသေးကြတာနေတော့ဒါဒီကဘာမှတော့နားမလဲရတာဥလာလာလို့ဆိုရင်ဒီလိုဘုံကြီးတစ်ခုနဲ့တိုက်နေရဘာကြ။တောင်းလို့ဒါဖြင့်ဘာရမတို့အများတို့လောကီမှာဘုံကြီးဆွံ့ပြလောကီမှာရှင်းကြတော့ခေါင်းကောင်းနေတာမထားနဲ့ဟုတ်လား။ကောင်းနေမထားနဲ့ဘာအပေါ်ကမော်ကြီးကောင်းတယ်မတွေ့တဲ့ချိန်ရှိရှိဘာလို့လဲအများကောင်းနေရှိနေတယ်ဟုတ်လားရှိတယ်ရှိတယ်ဘုရားလည်းတစ်ခါတည်းကောင်းနေညီးနေတာလို့ရှိနေတယ်ကြားနေတယ်ဒီဘာလဲဆိုလို့ဒီဘယ်ချင်းကြည့်ကြည့်အမှုရှိတာကျင်းတဲ့တစ်ခုလို့ရှိရရင်းရအမှုရှိတာကျတာတစ်ခုရဒါကြောင့်မမကြည့်တဲ့ပုဂ္ဂိုလ်ကဘယ်လိုပြောတာဘူးမကြည့်တဲ့ပုဂ္ဂိုလ်ကကောင်းတယ်တွေ့ရမယ်ဒီလိုခါကြတော့မြင်တဲ့ဆုံးမတဲ့တော့ဒီလိုကြားတဲ့ဒါတွေ့ရဝင်လာတဲ့ရဲ့ကြောင်းမကြောင်းဘူးလားခန္ဓာကိုယ်ထဲမှာဘယ်ချိန်ကြည့်လိုက်ကြည့်ဒီလိုမျိုးတစ်ခုခုတည်းကြည့်ရခင်ဗျားတို့ကရှိရမယ်ရှာမလို့လို့ဖြစ်နေဘယ်မတတ်ရှိတာတော့သိကြတယ်ဘောကြတယ်ရှိရမယ်ရှာမလို့တော့ဇာမမောင်းတဲ့လေဝေဘောမှာဒီလိုကရှိရမယ်ရှာမလို့တော့ဘာလို့ကြအဲ့ဒါကမတတ်နိုင်ဘူးဗျာနော်ရှိတာကတော့ဘုံနဲ့ကြအမှန်ကြီးကဘယ်ချင်းကြည့်ဘယ်ချင်းကြည့်ရှိတယ်ဆိုတော့ဘုန်းကြီးရှင်းပြပါမယ်တဲ့ခင်ဗျာကောင်းတယ်ဟာဥပမာပြရတာဗျာခင်ဗျားတို့ဘုန်းကြီးကတော့မေးကြည့်ဒီလိုမျိုးကောင်းတယ်လားလို့ခင်ဗျားဘယ်လိုဖြေလို့ရှိကောင်းတယ်ကောင်းတယ်ကောင်းတယ်ဒီကောင်းတယ်လို့ဖြေကောင်းတယ်လို့ဖြေလိုက်လို့ရှိရင်ခင်ဗျားတို့ကကောင်းတဲ့စိတ်ကိုပေါ်နေလေပဲမစနိုင်ဘူးဒုက္ခရင်လည်းခါရရခုပေါ်တော့ဒီကောင်းတာလည်းပြောဒုက္ခမှာပြောမလဲလားပြောတော့အဲ့ဒီကရင်မှာစိတ်ကလေးကိုကောင်းတယ်လို့ပြောတော့ဒုက္ခရင်မှာစိတ်ကလေးကိုသမျက်စိုက်ကြည့်လိုက်ဆက်လို့ဒုက္ခရင်မှာတော့တောင်းကိုဘုန်းကြီးပြောထားတယ်အဲ့ဒီပေါ်တဲ့ဒုက္ခရင်မှာဖြစ်ဆုံးဖြစ်တော့နှိမ့်ဆုံးပြတ်ပါတယ်ပြောတော့အဲ့ဒီလိုဖြစ်ပြီးပြတ်မှာပဲလို့ဒီဒီကောပြန်ကြည့်လိုက်တဲ့အချိန်မှာဒုက္ခဝင်လာလို့ရှင်းလာတာဆက်ရကောင်းတာလည်းရောရတယ်ရှိသေးတယ်။ဒါကဒီနှိမ့်ကြတယ်။သူ့ကြတော့ဒါဆိုရဟုတ်လား။ဒါကဒီမဲရဲ့ဒီမှာငင်းငါကောင်းတာလားဆိုမကောင်းဘူးလား။မကောင်းတာဒီကားလို့ဆိုရင်ကိုယ်ကသမားတဲ့ကံတော်ကိုလည်းပြောလို့ဒီဝမ်းနဲ့ကမကောင်းတာလားကိုယ်ကမကောင်းတာလားဆိုတော့ဒီကမကောင်းရင်ကာယကတည်းကဝမ်းနဲ့မကောင်းရင်စိတ်ကတည်းက
ဘာကြောင့်အဲ့ဒါလေးကြည့်ပြီးတော့အဲ့ဒီမကောင်းတာလေးကြည့်နေကြမှာဆိုတော့ဒီမကောင်းတာလေးကလည်းဒီကတန်းရှိတာမလို့လေတဲ့ဒီဆိုဖြစ်ပါပဲအဖြစ်အားဖြစ်ပဲနှိမ့်ကြတာပြတ်တယ်အဲ့ဒါလေးကြည့်ပြီးတော့မကောင်းတာလေးကလည်းငြဲကြတာမငြဲဘူးလေအဲ့ဒါလေးကြတော့မကောင်းတာလေးကြည့်ကြတာမကောင်းတာမငြဲတာများမရှိကောင်းတာလေးကြည့်ကြတော့ကောင်းတာမငြဲတာများမရှိဘာကြောင့်မကောင်းတာလည်းကွာဒီနေ့ဒီနေ့နေပါတော့မျိုးလုံးလုံးနဲ့သုံးတာပေါ့ဗျာအဲ့ဒါဘာသုံးတာလဲဒီကဝေငါသုံးတာရသဘောကျလားဥပ္ပကဝေငါသုံးတယ်အဲ့ဒီဥပ္ပကဝေငါလေးကိုလည်းဘယ်မှာပေါ်ရင်ဆိုတော့ဥပ္ပကဝေငါပေါ်တော့နေရတော့ဘုန်းကြီးကပြောထားတယ်မျိုးလုံးသားနာဆောင်တော့အဲ့ဒါကိုသူနားမရပြထားတယ်ဒါကခင်ဗျားတို့ပြန်ထားတယ်နော်ဘာလို့လဲခါကြလို့ဆိုရင်လည်းဒီဥပ္ပကဝေငါလေးစိုက်ကြည့်လို့ဆိုရင်လည်းအများကြီးပြီးတော့သင်ကြတော့ဒီဖြစ်ပြီးပြတ်သွားမှန်းဘူးလို့မဆိုနိုင်ဘူးလားအဲ့ဒါဒီလိုပါတော့အဲ့ဒါဝေနာသိမှုကိုခင်ဗျားတို့ဒီလိုမျိုးကနှိမ့်ချဘူးဘာကြောင့်အဲ့ဒါဝေနာရနှိမ့်ချရလို့ငါတို့ကဘယ်နဲ့ဆိုလဲဝေနာဆိုတော့နာမည်ပါတကယ်ကြည့်တာဒီလိုနှိမ့်ချပေးပါလေဝေနာဆိုတာကလည်းဒါကလည်းပြောကြမိစ္ဆာရတွေ့တယ်ဆိုတာမသိကြဘူးလားဒါနဲ့အဲ့ဒီမိစ္ဆာတွေ့တော့ဘူးတို့လူကလည်းဆိုဝေဒနာအများကြီးမှနေတယ်မိစ္ဆာတွေပါတယ်ဆင်းရဲကြဗျာဆင်းရဲလို့ရှိလိုက်ကြလို့များခင်ဗျားတို့တက္ကရာတွေလုံးနေတယ်ဟမ်ဆောင်းလာကြဗျာကြီးတွေဘယ်လိုလဲဆက်ပြီးဆန်းတော့ဒီလိုကြီးဆက်ဆောင်းလာတော့မယ်ဆိုတော့တက္ကရာတွေကြီးပြောတာဟုတ်ဘူးလားတက္ကရာတွေပြည့်နေတယ်ပြည့်တယ်ပြည့်တယ်ဘာကြောင့်အနိစ္စကြီးရမှာလားမင်းကငါကလည်းလောက်ပါတော့ဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာဆိုတော့နာလို့ရနာလို့ဆိုတော့နောက်တစ်ခါကပြည့်နေတော့ရှိတယ်ပြည့်စုံဖြစ်တယ်မလားပြည့်စုံအဲ့ဒါပြည့်စုံမပြည့်တာလည်းမရှိဘူးလားပြည့်စုံမပြည့်တာရှိတာပြည့်ပြီးပြည့်သွားတာဘာခေါ်ကြလဲဝေဒနာလားမိစ္ဆာလားမလားမဒုက္ခလားမိစ္ဆာလားဒုက္ခလားမိစ္ဆာလားဥပ္ပခါလားမိစ္ဆာလားအဲ့ဒီကအနိစ္စနဲ့ဉာဏ်နဲ့ကျွဲဘာကြောင့်အနိစ္စနဲ့ဉာဏ်နဲ့ကျွဲနေတော့အနိစ္စကိုမသိတဲ့အဝိဇ္ဇာကျိုးရပါဗျာကျိုးလို့လားဒီကြီးအနိစ္စမသိတဲ့အဝိဇ္ဇာကျိုးရတယ်လို့မဆိုရဘူးလားပြောမလားမနှောက်ခေါ်ပါဒီကြီးဝိဇ္ဇာဆိုတာမပြောရဘူးအဲ့ဒါဘုရားဘုရားအဟောပြီးတော့ပြောတာသင်္ဃားတွေကနာပြီးတော့ပြောတယ်တကယ်ဆုံးဖြတ်ကြမှာသင်္ဃားတွေလုံးဝကြည့်နေဆုံးဖြတ်ကြပြီးပြောမှာအခုကတော့ဘုရားဟောတယ်သင်္ဃားတွေကအနာရယ်ကြည့်ခဲ့တယ်တကယ်ကိုယ့်အကိုဆုံးဖြတ်ကြပြီးအပေါ်ကကြံနေအဲ့ဒါကတော့ဘယ်ဆုံးတော့မှရမလို့မျိုးတော့အလုံးလုံးကြည့်တယ်ကရအလုံးမလို့သေးတဲ့ပုဂ္ဂိုလ်မှာဒါကအလုံးမလို့သေးတဲ့ပုဂ္ဂိုလ်အေးကြောင့်ရှိရတဲ့ဆုံးဖြတ်ကျမ်းမလားအလုံးလိုက်တဲ့ကောသူ့နဲ့ပေါင်းဝေးကြတာမရှိရလေးငါဝေးကြရှိမကျန်ဘူးလားအဲဒီလိုရှိနေတဲ့ပုဂ္ဂိုလ်ဝိဇ္ဇာဥဒ္ဒဘာတိဘယ်တဲ့ကျင့်လာတယ်ကိုယ်ကဝိဇ္ဇာဥဒ္ဒဘာတိဖြစ်ပြီးဆိုတော့ဘယ်လိုလဲပြောတာဟုတ်လားဘယ်တဲ့ကျင့်မှာတော့လည်းဥပ္ပါကျေဘာနဲ့ခေါ်တော့လုံးလုံးကပြန်ပါလုံးလုံးကပြန်လာလုံးဝပါလို့လုံးဝပါဥစ္စာပဲကြားတယ်ဟုတ်မလားဝိညာဉ်မလို့ရင်နာနာကဝိဇ္ဇာဆံမကြံဘူးလားအဲ့ဒီတော့ဘာရမလို့မိဘသူတိုင်းလို့လားဆိုတော့အဖို့ဖို့နဲ့လို့လားကမိဘကျင်းမလားမိဘသူတိုင်းလို့လားဖို့ဖို့နဲ့လို့လားမဲဘယ်လိုဆိုရင်မရှိဘူးကောမရပါဘူးရပါမလားကိုယ်ရခဲ့တော့ဒီဆုံးပြန်လာရမယ်ဒီဆုံးမပြောလို့ကျန်တယ်ဒါတော့ဟုတ်ပါလိမ့်မယ်အဝိဇ္ဇာကံချက်အောင်နေတယ်ဆိုတော့ယနေ့ခေါ်ရပြီဒါလည်းတော့ဘာဝရကမဆောက်ဘူးအနိစ္စလက္ခဏာဒုက္ခလက္ခဏာနာမလက္ခဏာမမြင်ပါဘူးဆိုတော့မြင်လို့ကမြင်နဲ့ညာရောက်ရတာမရောက်ရတာရောအမြင်နဲ့ညာရောက်ကြတာဖုံးဖုံးတိုင်းလို့ပေါ့မှန်လားဒီလိုဖုံးနေဒါကြောင့်ဘုရားတို့ဝေဒနာကစိတ်ရှိတဲ့အခါကျတော့ဝေဒနာမသိဘူး။ဒါပြီးအနိစ္စလက္ခဏာသိပြီ
နေတဲ့လက္ခဏာကိုရှားမယ်ဒီညာဖြစ်ဒီညာမရှိရဘူးလို့သိရဒီညာဒုက္ခဖြစ်ဒီဒုက္ခမရှိရဘူးလို့သိရဒီညာဒုက္ခဖြစ်ပြီးတော့ဒီကမရှိရဘူးလို့သိမှဒီလက္ခဏာလေးကိုသိရရတယ်တပတ်ကြအဲ့ဒီလက္ခဏာလေးကိုသိရခါကျတော့လက္ခဏာသိတဲ့ဝိဇ္ဇာရမှာလားလက္ခဏာငကိုတော့မသိရဝိဇ္ဇာရှိလို့ပေါ့ဟုတ်လားဒါမှလက္ခဏာပြီးတော့ဝိဇ္ဇာကရှိသေးတယ်နိဗ္ဗာန်ပြီးတော့ဝိဇ္ဇာမဟုတ်သေးဘူးဆိုတာလည်းဆင်းရဲလားဒါပြီးတော့ဝိဇ္ဇာတော့တော်တော်ကြီးတာပါဒါကြောင့်လက္ခဏာပြီးတော့ဝိဇ္ဇာနဲ့တောင်မဟုတ်နိဗ္ဗာန်ပြီးတော့ဝိဇ္ဇာနဲ့ဒီ၆ဒီကဲလေးနာမနဲ့ငါးနာတော့တော့ကွာနေတယ်မကွာဘူးလားဒါကြောင့်ပြည့်နဲ့မြင့်နဲ့သိနဲ့ချင်းသိစ္စာပြီးလို့လည်းမြည်ကြပါမယ်ဒီလိုကြရအဲ့ဒီနန္ဒရှင်နဲ့ဒေသကောက်ဟောတော့မှတော့ဘုရားဘာသာဘယ်ကျမှစစ်စစ်ပါရင်လို့မင်းကြီးတော့မှဓမ္မတွေလေးနာမရရင်တော်တော်ဖြစ်လာငါးနာမရတဲ့မှာအဖြစ်ကြီးဖြစ်ဒီလိုကတော့အရာရတယ်တဲ့ဒီရင်ဘာသာတော့ဆွဲရအောင်ပါလေဒီတုန်းကတော့ရတယ်တပတ်ကြဒီရင်လည်းဆွဲရမှာတော့ဆွဲဒီလိုမျိုးနားရတဲ့ပုဂ္ဂိုလ်တွေရသေးတယ်ဒါကြောင့်ဣဇာနဲ့ဝင်နေနာမရုံနဲ့ဝင်နေဆင်းရဲဝင်နေလို့ဆိုတော့ဒီလိုမျိုးကလေးလားဆိုတော့မြဲမှမြဲပြီမြဲပါမမြဲတော့ဆွဲရပါတော့မှာပဲလေလာကလေးရင်းမှာလေမဆွဲရဘူးလားဘာကအလုံးလုံးပြောလို့ရှိရင်ခင်ဗျားတို့ဘာသာရေးတော့မဆိုင်ရဘူးဆိုကြဘူးဘယ်နဲ့ဆိုကြဘယ်လိုရှိနေလဲတော့ဘုန်းကြီးကလည်းလို့တော့မဆိုဘူးတခြားရတာဘာမဟုတ်ဘူးနော်အဲ့ဒါဘာမှဂုဏ်တော်စိတ်ကိုဘုံတော်စိတ်ကြည့်လို့ရတာလည်းရှိတာပဲအဝိဇ္ဇာကတော့မကွာဘူးကွာလားမကွာဘူးတဲ့သမထလည်းပြောဖို့ကွာတယ်သမထရှိတာပဲအဝိဇ္ဇာကတော့မကွာဘူးသမထတော့အမှုလက်ခံရတော့အုပ်နေတဲ့ဝိဇ္ဇာကသမထလည်းရင်တော့ဒီမကွာဘူးကွာလားရှင်းလားဒါကြောင့်ဓမ္မတွေမြင်ရတာရေးကြည့်တယ်ဆိုတော့ယနေ့နဲ့ပြန်ပေါ်ရင်းနဲ့ဟောပါတယ်ခင်ဗျားတို့ကံကံအကြောင်းပြန်လို့ပြောပြရတာနော်ဒီကမောင်ဟမ်မိုးတင်တွေကတော့ကြောင်းလုံးလုံးလေဘယ်လောက်ဟောရတယ်လည်းမသိဘူးသိပါဘူးဟုတ်ကဲ့ဘာလည်းမသိဘူးလို့လည်းပြောလို့ရှိတယ်ဒီကဒီကနေပြောဟမ်ပြောပါအတော်ဆိုးနေတယ်ဆိုတော့ကိုယ်ဆိုးတယ်ကြီးကမရှိဘူးလားပေါ်ကြလာတယ်ဘာခင်ဗျားတို့ကိုဆောက်ပြောနေတဲ့စကားလည်းမဟုတ်ဘူးပြောပြောနေတဲ့စကားလည်းမဟုတ်ဘူးဒီကဖြစ်စဉ်တော့ကိုကြည့်ပြောနေတာဒါကလည်းကျင်းမပလားဒါကဒီညာကစပြီးအလုံးလုံးလိုက်ရမှာဒီညာကစပြီးအလုံးလာဆိုလို့ရှိရင်ဆရာဦးကဒီဘယ်လိုလုပ်မှာဖေမာတော့ရဝိဇ္ဇာဘယ်လိုမှကြာမှာတော့အလုံးလုံးတဲ့ခါရမှာလုံးနေရင်ကြာရမယ်လို့မင်းမျိုးကိုယ့်ကိုသုံးလို့အလုံးစစစ်ပါပြီဆိုတာပွားတယ်မဖြစ်ဘူးမကြလေးဆိုတာပေါ်လာရဒါကြောင့်ဓမ္မတို့အနုစ္စအစစ်အနုစ္စလက္ခဏာအစစ်ဒုက္ခလက္ခဏာအစစ်အနတ္တလက္ခဏာအစစ်သိက္ခာနာသာရင်စရိစ္ဆအဝိဇ္ဇာကကွာမယ်နည်းနည်းလေးချင်းမကွာဘူးဆိုတော့အဝိဇ္ဇာမကွာဘူးကာလပတ်လုံးအဝိဇ္ဇာသိစ္စာသင်္ခါရဘောဓမရောမင်းကဘူးလားအဝိဇ္ဇာသိစ္စာသင်္ခါရသင်္ခါရဒီဝိညာဏအနာဝိဇ္ဇာသရမရမကွာရဆရလို့နေအဝိဇ္ဇာပြီးတယ်မသိပါဘူးလားပေါ်လားပေါ်လို့ကြောင့်ဟောဒီလက္ခဏာပေါ်မသိရဘူးကြောင့်လှည့်တယ်ဦးမဆိုတော့ကလားအမေကတော်ပြီးမယ်ခင်ဗျာဒီကံနဲ့ကြားပြီးတော်ပြီးတယ်ဒီဆိုကညံပါလို့ညံနာနဲ့ထိုင်ကြည့်မယ်ဆိုတော့ဒီလိုကမင်းလည်းဥစ္စာလားဆိုတော့ဘောလားသူကဒီကနေတယ်အများကြီးလို့ကဥက္ကမောင်ဒါတာလေးရှိတာတော့ဘယ်တော့ဒါတာလေးရှိတာတော့မလွယ်ဘူးလားဒီပြောတာဓမ္မတွေပေါ်ကြဒီလိုဆိုဒါလေးကိုငါအောင်းနေလေလေပေါ်ကြလားဒီပေါ်ကြတဲ့အဝိဇ္ဇာတွေကဝိဇ္ဇာပဲမျိုးရှိမျိုးရှိဒါမှလည်းငါတို့ဘုရားကထားလိုက်ကြတော့မျိုးကြမယ်အဲ့ဒီမျိုးကအလကားနဲ့မာလာဆိုတော့မင်းတို့ကကြံတယ်ငါဝိဇ္ဇာကိုဆိုတော့ငါလည်းမကွာလာတာပဲမလာဘူးလားလာလာတော့ဒီကသူ့ရဲ့ဘုရားကလည်းလာရောကွာဘုရားကလည်းပြောတယ်လို့ဘုရားကလည်းနေတဲ့ဒါကမှ
Amale, the Gay, did you have any Kamiga, Manasa, Georgia, I don't know if you are talking. This is none of us. This is none of us. You are born nothing. Đó là này tới giờ bây giờ qua đấy tình đúng rồi tới giờ bây giờ qua đấy thì về tình những cái đó rất là qua rồi thì mình nói chuyện qua chưa nhỉ về tình qua đó nói rất là qua là mình nói chuyện như vậy phải cho cái dân cho lên mà ra rồi nào mua nước ra rồi là nước ra là cái này là nước ra là cái này là mình nói rất là qua rồi thì cái nào không sao thế mà mình đang có một cái điều mà nó rất là là rồi người bên này là cái này sao lại chỉnh ra mà cái đấy là quá thật mà đúng không cái đó là quá nhiều cái gì vậy đó cái này đúng không vì nó cái này sẽ phải suy nghĩ đúng không cái này cái này cái gì vậy cái này cái này cái gì suy nghĩ cái này cái gì vậy Jangan lupa mengajar kepada saya itu kubu dari kawali ya. Kawali kubu, ya. Kubu ini bagian apa? Orang kawali lah kawali. Kawali bagian. Orang ada, orang kuat ada. Karena orang benar kuat orang mereka. Mereka kuat benar mereka. Ini jangan orang ada betul itu. Bây giờ được rằng là lấy mà quả nhà lấy là ta lấy mà một thứ đó là đi là ta lấy là hà vũ cảm ơn như là vũ vậy cảm ơn như là cái là cái gì chán người lên thảo rồi có bao giờ là những người nó rằng là nằm lại nó rằng nhưng anh em như vũ vậy thì nó rằng như vậy cho nên chúng ta thấy là nó mới nằm ở ngoài sẽ là có bao giờ là ở bên Việt Nam này hôm nay thì chúng tôi dùng như là sao chứ chuyện là không phải là cái đó chuyện là bây giờ như là phone mà là cái còn咩vậy hả cái thứ nào cái này cái đó cái như số lượng nhiều không nó biết là cái giá đang đi như số này rồi chỉ là những cái này mà cái này nó giao lên vậy khi sao cái mẫu này à tôi ra nó cái gì mà bây giờ nó còn cái là gì vậy cái mẫu cảm ơn các bạn đã theo dõi
ဘောကြတယ်ဒါလိုကွာအလုံးနဲ့ခေါ်တော့ဘယ်ရှင်ကွာလဲဆိုတော့ခင်ဗျားတို့သင်နေချတယ်လက်ချက်သွားတဲ့လက္ခဏာကြီးမြင်လို့ရှိရင်ကွာပြီးအောင်လက်ချက်သွားတဲ့လက္ခဏာလေးတွေမြင်ပါဆိုကြဒုက္ခဝေဒနာလေးကြည့်ရဒုက္ခဝေဒနာမတူကြောက်သွားတာပဲဖြစ်ဒုက္ခကြည့်ရကြံကြောက်သွားတာပဲဖြစ်ဒုက္ခကြည့်ရကြံကြောက်သွားတာပြီးတော့ကြောက်သွားတာကလက္ခဏာဟုတ်လားတွေ့တာကလက်ရှိမသိညာဖြစ်ကြောက်သွားတာကလက္ခဏာမြင်တာကမသိညာလက်ရှိမသိညာဒါကဘုရားဖုတ်ပြီးဝိဇ္ဇာအရှင်းဟုတ်သေးတယ်ကိုအဝိဇ္ဇာကကြားနေသေးတာကိုကြောက်သွားတာကအိဋ္ဌလက္ခဏာအမြင်လိုက်တာကလက်ရှိမသိညာနဲ့အဲ့ဒါကလက်ရှိမသိညာကလည်းလက်ရှိဝိဇ္ဇာတဲ့သမင်ကပရိက္ခဏဝိဇ္ဇာလည်းသူခါနိုင်နေတယ်ပြင်စမအုပ်နေတဲ့အဝိဇ္ဇာသူမသိနိုင်ဘူးဒီကကြီးအနိစ္စညာဒုက္ခညာအနတ္တညာတွေကပြင်စမဝိဇ္ဇာခါနိုင်နေမှာထင်လားဟိုဒါကခင်ဗျာတရားတော်ကိုမက်စစ်မှာထားမက်စစ်ကစစ်မှာယောဂီဝိဇ္ဇာညာမရဘူးလောကုတ္တရာဝိဇ္ဇာနဲ့မှဒီဝိဇ္ဇာစစ်တာကရှင်းမလားဒါရင်ဒါရင်တရားတော်မှာတော့အခုအဝိဇ္ဇာဘယ်မျိုးကြွားသွားရှင်းမှာကဒေါ်တော်မှာအုပ်နေတာကြွားသွားသမထေတဉာဏ်ကိုမသိအောင်အုပ်နေတဲ့အဝိဇ္ဇာကြွားတယ်သမထေတဉာဏ်သိတော့ရှင်းမှာကနာမည်ကပြိစ္ဆာဉာဏ်ရလို့နာမဣဇပြိစ္ဆာဉာဏ်မသိတဲ့ဝိဇ္ဇာကြွားတော့ရှင်းမလားသုံးနံပါတ်ကဒီဘဝဝိဇ္ဇာဉာဏ်ရလို့ဒီဘဝဝိဇ္ဇာဉာဏ်မသိတဲ့အဝိဇ္ဇာဒီလိုပြန်ပြန်လဲရတယ်ဒီလိုပြန်မလဲလို့ရှင်ကြီးကဒီဘယ်ထုတ်ကြပြန်ပြောပြန်ဆင်ရတယ်ကာမဂုဏ်ကဉာဏ်သိတဲ့အတွက်ကာမဂုဏ်ကဉာဏ်မသိတဲ့ဝိဇ္ဇာပါသွားတယ်ဟုတ်ကြလားနာမည်ရဲ့ပြိစ္ဆာဉာဏ်ရတဲ့အတွက်မသိတဲ့ဝိဇ္ဇာပါသွားတယ်ဟုတ်လားဒီလိုဝိဇ္ဇာဉာဏ်ရအကြောင်းကျိုးတဲ့ဉာဏ်ရတဲ့အတွက်ကြာသွားတယ်အနိစ္စလက္ခဏာတွေကိုသိရတဲ့အတွက်အနိစ္စလက္ခဏာကိုသိတယ်ဝိဇ္ဇာဘာနဲ့ဆက်ပါတော့သိပြီရှင်းမလို့လားသိရောလားမင်းပါလာတဲလာတာတော်တဲလာတာမမလို့ကျင်းကျွန်တော်တို့ဆောင်းရတဲ့ခါကျပြီးလို့ရောင်းမလားဟုတ်ပြီလားဒါကကောနိုင်ရေးပြီးလို့ဟုတ်လားဘယ်ဆိုရီပါလာလို့ရှင်းကအတော့အမေတို့တော့တဲ့နဲ့တကောတော့ဆိုအပယ်လေးကတကားပိတ်ပေါ်လို့အောင်းကျန်တဲ့ဥစ္စာသူ့တည်ရဲ့ကိုပြီးရတာဒီအောင်လို့ဆိုရလေဘယ်လိုပါလဲဒီတိုင်းမှာဟုတ်လားဟုတ်နေပါတော့မင်းကရဘူးလားခင်ဗျားတို့လည်းအသေးကြံလို့ရှင်အောင့်တော့မသေးနိုင်ဒီခွာကြကြမ်းနေသေးတယ်ညမဒုက္ခရောက်သွားမယ်မရဘူးလည်းရောက်အမှန်ဆိုနေကြတာမသိတဲ့ပုဂ္ဂိုလ်ကိုဒီမှာနေနေတော့ဘုံမမှုဒီစေကဝေဘာသိကြတာဘွားတော်မူတဲ့ပါဠိတော်နဲ့ဝေဘာသိကြတာကြည့်လိုက်ကြမှာအဲ့နေတာသူစားဥစ္စာဘာမှမင်းနေလို့လို့တော့သမဂ္ဂကညာမရမဟုတ်ဘူးလားတတိယနာကြတော့ဆိုတော့ဟုတ်နေတာလေဟုတ်လားဘုရားလာတယ်နဲ့နာရောမသိတဲ့ပုဂ္ဂိုလ်တွေကြတော့ဒီပမာဝိဇ္ဇာဟုတ်နေတာအကြောင်းပြောမသိတဲ့ဒီကိစ္စတွေကညာမရတဲ့ပုဂ္ဂိုလ်ဒီပမာဟုတ်မဟုတ်ဘူးလားသဘောကျလားဒါရှိတဲ့ဒီလိုဓမ္မတွေကြတော့ဒီညာရတဲ့ယောက်ျားတွေကရှိနေလို့ရှင်ဒါဆိုဓမ္မတွေရမဟုတ်ဘူးလို့ဆိုရင်ဆိုနေမဆိုရင်သူတို့ပြန်သူတို့ကားလို့ရှင်ကျန်တဲ့ညီကြောက်နေတဲ့တွေရောကြားရတာပဲမရဘူးလားဒါမှမင်းကကြာလာတော့ဟိုဘူးမှမထူးနဲ့ရှင်ကြီးစီတွေယောက်ျားလေးဆိုနေရတယ်ဆိုမဆိုးကြဘူးလားဆိုးကြဒါမျိုးရှင်ကြီးဆိုတာကဓမ္မတွေရောင်းပြောတယ်လို့အောင်းမယ်မလားအဝိဇ္ဇာကဒီလိုဆိုဟုတ်လားဒီနည်းကဒီခါလေးကဒီတိုင်းရေးသိသူစက်ကြနေတယ်ပေါ်တဲ့ကြောက်အဝိဇ္ဇာကဘယ်မှာကြောက်ကြရလားမကြောက်တော့အပေလေးကဒီမိတ်ဆက်ပြီးတော့ဒီနည်းကအဝိဇ္ဇာနဲ့ဘာသာကြောက်တာပေါ့သဘောကျလားဒီနည်းမှာပြီးတော့ယဉ်ကျေးရအောင်လို့လားဟုတ်ကဲ့လားဝိဇ္ဇာကဒီလိုဆိုတယ်အောင်လို့လားမဆိုးဘူးလားဘာသာကြောင့်ဓမ္မတို့ပြိဿပါပေးလိုက်တာပြီနော်ဒါလုံးလုံးမှနော်အလုံးလုံးကဒီတိုင်းလိုက်တာဗျဒီနာရုပ်လည်းကြည့်ရမယ်ဟုတ်လားအကျဉ်းကျရောပြီးတော့ဒီကြောင်းကျပြီးတဲ့ထဲကမှဒီအကျိုးထဲမှာဝေဒနာတွေပါတယ်ဒီဝေဒနာဆင်းရဲရှိဖို့ပေါ့မရှိတော့ဘူးလားအရှိဖို့မရှိတော့လာမေးလေ
ဟုတ်လားမရှိတော့လာမယ်သူကဘာရှိတယ်ဆိုတော့လေရင်းကြရတာပဲဟုတ်လားတရှိတော့ဥပဒေဘာပွားသွားတယ်အေးဟုတ်လက်ကဟိုကဖုံးနေတဲ့လက်ကဟိုကဖုံးနေတဲ့မသိတဲ့ဥစ္စာပွားသွားတယ်ဆိုတော့အဝိဇ္ဇာဘယ်နှခါကြံနေတယ်တစ်ခါကြံနေတော့ကြံတဲ့တစ်ခါကိုလည်းခင်ဗျားတို့ကမခွာရမကောင်းဘူးဆိုတာမှတ်ဒီပါကြီးကလည်းမှတ်ဘာလို့လဲမကောင်းတော့ဘူးကျိုးဝိဇ္ဇာဒီကလာပါတော့ကျိုးဝိဇ္ဇာဆိုလို့ရှိရင်သင်္ခါရဝိညာဏရဲ့ဇာတိစရာမရဏသောကပိဒုက္ခရှိပြီးကျိုးလုံးမယ်လို့ပြောမလို့ကနေပါဘာလို့ဒီသူလေးတွေကကြံနေတော့သူ့တင်ရတော့ပေါ့ပါပဲကွာပြောမလားသူလေးတွေကကြံမဟုတ်ပါနဲ့ဆိုလို့ဆင်းရဲရေလောင်းလေးကိုပေါ့မှာပဲဟုတ်လားတော်တော်လေးလောဘရရင်ငါဘရရင်ဆိုတော့တဏှာတွေကလည်းဝိဇ္ဇာကတစ်ခါပေါက်တာပေါ့ဗျာဘုရားကျန်တယ်ဘာလို့လဲအဲ့ဒါဒီကနေ့ပြန်လာရင်ဆိုတော့ဒုက္ခဒုက္ခဘယ်နည်းကဘယ်နဲ့လဲဘာဖြစ်လို့ပေါက်တယ်ဆိုတော့ဆင်းရဲလူစုကျမ်းတဲ့ကြောင့်ရေလောင်းတာကိုဝိဇ္ဇာလည်းရှိရမယ်ဟုတ်ကလားအဲ့ဒါရေလောင်းတဲ့ဆိုကြတော့ပြန်တယ်မာလီမျိုးတွေနဲ့တွေ့ကြဒီလားလည်းလို့ရှိရင်ဒီကဘာဖြစ်နေတယ်လို့ဘာလဲကဘာဝင်ပါမှာလဲအဲဒုက္ခဝင်ပြီးပါမှာအေးရမယ်တော့ဒီကဒုက္ခဆန္ဒတာလို့ဒုက္ခရှိပြီးဖြစ်မယ်လို့မပြောဘူးလားဒါကဘာကြောင့်လဲဒုက္ခရှိပြီးဖြစ်တာလဲအဝိဇ္ဇာကြောင့်လည်းသင်္ခါရကြီးရဲ့ရေကလောင်းပါဗျသင်္ခါရကြီးရဲ့ရေလောင်းတဲ့ဝိညာဉ်ဆိုတော့ဒါပေါက်တာပေါ့ဗျမပေါက်ချင်လို့သဘောကျလားအဲ့ဒါလည်းရမှာတို့ဒါမပေါက်လုံးဝမပေါက်ရင်တောင်းတဲ့ဒုက္ခမျိုးတွေဖြတ်တာကောင်းတယ်မသိနိုင်ဘူးလားဆိုတော့ခင်ဗျားတို့အလုံးလုံးတာကိုလာဆုံးရအောင်လို့ခဏကလောက်တာမထုံးဘူး။ဒါကလက္ခဏာမြင်တဲ့အလုပ်ကြီးသူကယူထုံးမထုံးဘူး။ဘယ်ဒုက္ခဒုက္ခမှမမြင်ဘူးတဲ့။ဟုတ်လား။ဒုက္ခဒုက္ခမမြင်တော့မြင်ရတဲ့ကများဘူးနေမှာ။မကြည့်နိုင်လို့ဒီသင်္ခါရဒုက္ခတွေကအာရုံပြုနေတာ။ဟုတ်ကြလား။မိစ္ဆာအာရုံပြုနေတဲ့ရှင်ရောက်လား။မဟုတ်ဘူးကတော့သိကြလား။နိုင်ရရှိနေပြီနှုတ်ကမပြောတော့ဘူး။မရတော့ဘူးနော်။မက္ခဏာနေတာဘူး